2569ခုနှစ်ထောင်သာရာ69ခုနှစ်ဒုရဟဟာကောဇာနဂရီ2369ရာခုနှစ်69ခုနှစ်တပေါင်းလာပြည့်ကျော်6ရက်ခရစ်နှစ်2089ခုနှစ်သုံးလပိုင်း9ရက်ဗုဒ္ဓဟူးနေ့ညချမ်းချေရမတိုင်းဒေသကြီးမယံကုန်းမြို့နယ်တရာလီလန်ဝ သာသနာယုံကြည်ဌာနစပိုးတိတိဓမ္မဘိမှန်တော်၌ယနေ့ညဓမ္မဒါနာမတိသူရှင်များဖြင့်ကြားကုန်သောမောင်ဟိန်းသူထက်မတ်ရွှေယမင်းဤခေါ်သမီးနိုနိုမိသားစုများကသမီးနိုနိုဤမွေးနေ့ရမျက်မင်္ဂလာခြင်းခါတွင်မိဘနှစ်ပါးဤဂုံကျေးဇူးကိုအာယုံပြုရေးဆင်ကျင်းပါပူဇော်အပ်သော ธรรมะตะเป็นเวหอจาอัตโตตะยุตตะนิเกตะกาดาวะกะตันยุปาณีโตทีวะดาตันยุตนะพุทธะสนอญะหอจาโตมุเกโตเมตตะตุฏฐังโกอฉีกาตัสสะสินหอจาอัตโตกุหนองบวะเมษีลาอมีเปโตเตยะโตปริไตปาเตยะ ခုနောင်ဘဝမိတ်ဆွေလာလို့အမည်ပေးတဲ့တရားနဲ့ဓမ္မဒါနာပြုပါမယ်။တရားတော်ဘုံဘောအကြာမီမနာကြာမီတရားတော်ရဲ့ပိုင်းစင်ဖြစ်တော်မူသောဖရာရှင်ကိုရောမြတ်ကြီးရဲ့ဂုဏ်တော်တရားတော်မြတ်ရဲ့ဂုဏ်တော်တန်ဃာတော်မြတ်တို့ရဲ့ဂုဏ်တော်များကိုတည်ကျွတ်ဖွဲ့ဆိုထားတဲ့ဂါရတော်မြတ်ကိုရွတ်ဆိုပူဇော်ပြီးတော့ဘုန်းကြီးတို့ဓမ္မသမင်ဖွင့်ပါမယ်။ အလုံးတော်မှာဇွေတော်မျိုးတော်ပုဂ္ဂိုလ်ပေါင်းသူတော်ကောင်းတော်ကလည်းပဲလက်အုပ်လေးတွေကြီးမြတ်လွှာလေးတွေချထားတရားနာနေတဲ့အချိန်မှာတေလီဖုန်းများကိုပိတ်ထားပြီးတော့ငြိမ်ငြိမ်သက်သက်နဲ့နာကြားပူဇော်ကြရအောင်ဘုရောလောကေသမုပ္ပါနော ခိတာယသဗ္ဗပါဏိနံဓမ္မောလောကေသမုပ္ပန္နောဒုက္ခာယသဗ္ဗပါဏိနံသံဃောလောကေသမုပ္ပန္နောပုညခိတံအနုတ္တရံ ဣတိနာသစ္စာဝဇေနာဒုက္ခိတာဟောတုသတ္တောဘုဒ္ဓောအရဟံသုသယံဘုဂိုင်းဒုနိုင်မမြင်ဂေါတမဖျားရှင်ကိုရောမြတ်ကြီးသည် သဗ္ဗပါဏိနံခသိမြစွာတတဝါတို့ဤဟိတာယလောကီလောကုတ္တရာနဖြာသောအစီအပွားလောငါလောကီလူပြေနယ ဩဂတအတွင်၌သံဘုဗ္ဗံသောကောင်းစွာမသွေပွင့်ထွန်းပေါ်ပေါတော်မူလာပါ၏ဓမ္မောမလီရံဖိုလီရံနိဗ္ဗာန်ပရိယံဆိုအပ်သော အမြတ်ထောထာဆေဝါသောတရားတော်မြတ်ကြီးသည်သဗ္ဗပါဏိနံခသိမြစွာသတ္တဝါတို့၏ဒုက္ခာယကိုချမ်းသာဖို့ယံစိတ်ချမ်းသာဖို့ယံ ဒီဝဝချမ်းသာဖို့ယံဘဝသန္တရာချ
shanda boyam alonga logi lubina ya logada adwinai tamobana gauzwa madwi Chantadalu
tatanalo time ido nalo yabane. Padiane. Ku nong bawa mi sui la. Naugalu di yoma. Igaṁ dhammayāṁ bhagavātāṁ dhiyāṁ viharadi zedāvane anātha bendikata arāme Igaṁ dhammayāṁ akhādhavānāy bhagavā bodhā chaubhādhakhyam phyāsyam gauram yajidhi ตาวทิยังตาวทิบีในอนาถาเป็นดีกตานาถาเป็นตัดที่อีอารามียังพิจตวานนโลมุ่ยเลยอบยอมุ่ยมวยาพิจตสีดาวันนี้สีดอยาวเมาตัดที่ยาวในวิหารดีเลี้ยงได้ยาตวานลีวาอิริยา ตายาสเวียบยอดเด่นตรงเลียนนิโรมุเกบาบีตดีพอเราจะมาตะเคียนพยาเสงโกรมยาจีตัดดอกเทียนชาสีเสงกาลาดงา ทีกันนี่เดียวทำไมอาเท่าทารวีเนี่ยใครไงมามาดีสิโลนี่ดีเด่ตาโอทีมโยมาอนาถเป็นตาที่สาวหล่อหลุดดันทาร์เดสีดองสวยจังดอกยิมาเสียนอมยาพยาชัญญาตาเนตเด่นต้องโลนี่ดอกมูเก็บบัวเด่ไปได้เสียนอมยาพยาเพจเจ้ามาเด่นต้องดอกมูนี่เด่ใช่ไหม สีดองสวยเจ้าเนี่ยเสียงน้องยาพยาดาวดีพิมพ์มองสีดองสวยเจ้าน้อยมาชัญญาตาตาเนี่ยแต่เด่นต้องหลุดนี่ดอกมูเรอเชยยาเด่นยามาเนื้อหัวยาลงบิดดังกองยาเชิงกูตัวเรอเชยนับยี่กันนับตาดับบามยาสวาพยาทางกูยาวลาเร่ไปได้ยาสวาพยาดับบัดุลา ยาสาวพยาก็อยู่ที่ปีกระโดดบีเด็ดเช่เต้นเต้นเลี้ยวแบบกองยาเด็ดเนี่ยลีมานี่บีเด็ดนาตากับยาสาวพยาก็กาดาดบ่งเนี่ยชาวท่าบ้านนี่พันเนี่ยชาวเกิดตัวบัดดาวันโดไม่ดังเกิดตัวไม่ดังตะเกียกเร่ เกิดไม่ดังอัตตาจัตตาเกิดไม่ดังตัมปรายิกาปันดีโบนจีโดโมโดมยาสวาเพียเกิดตุปัตตวัตโดไม่ดังปัตตวัตโดขยิดวัตุมยาเชลุโดอีไม่ดังอสุเอเขมโมไม่สุเอกังดี เกิดตุเบลโลโบโกมิโอพิบาตันิมยาสวาเพียปันดีโบนจีโดโมโดมยาสวาเพียตะเกกะรีมิมิอเมนิทัยยาอิงกิฮานัยไม่ดังอสุเอเขมโมไม่สุเอกังดีเกิดตุอเวโบโกพิบาตันิมยาสวาเพีย บันดีโบนจีโดโมโดมยาสวาเพียอัตตาสัตตะอโมจีอโมเงอตเวตเวโกปิวโบจงลาเชียคานายไม่ดังอสุเอเขมโมไม่สุเอกังดีเกิดตุอเวโบโกมิโอพิปาตานิมยาสวาเพีย นับราชิกาดมลลลกะโคนบวนายไม่ดังอสุเอเขมโมไม่สุเอกังดีเกิดอเวียพิบัตินิมยาสวาเพียอิเดโตตาดิวันดาโทยาวลาเรนนาตาดีปะกอนะโบนะชาวบ้านตะเคียนพยาเสงโกรมยะจีโก
Abhati di lo ye ne gao swama dwe mi shao ba li do da di. Ritai di kathama na da. Yaswa bhyago shao thade mi konti mi kon li cha shibare. Bandakcha ji. ဒီမေကွန်လေးချက်ဟာပိဿယေနတ်သားကမျက်စွာဘုရားကိုရှောက်ထားခဲ့တယ်လို့သို့တော်လည်းပဲဒီကနေ့လူများစွာနဲ့နေတိုင်းဆက်ဆံပတ်သက်နေရတဲ့ဘုန်းကြီးတို့လူလောကကလူသားအလုံးဟာလည်းပဲတကယ်ဆိုရင်နတ်သားကြီးကဘုံဘုံတို့ရဲ့ကိုးစားမိခဲ့တာနဲ့တောင်တူပါတယ်ဘုံဘုံတို့အလုံးအတွက်တကယ်လူအပ်တဲ့မိကောင်းနေပါ ဒီနတ်တိုင်းမိလိုက်တဲ့မိကောင်းကဘုံဘုံတခွန်းကြီးမြန်မာလို့ပြန်ပြောပြမယ်နတ်သားမိလိုက်တယ်အရှင်ဘုရားတဲ့ဂိမ့်တို့ပတဝတ်တော်မိတံဟောဒီလောကကြီးထဲမှာဘုရားတဲ့တပည့်တော်တို့လူသားများစွာဟာကျမ်းမာရေးစီးပွားရေးပညာရေးလူမွေးရေးယာတုဂုံသိမ့်ကိစ္စများနဲ့နေ့စဉ်နေ့တိုင်းခရီးသွားနေကြပါတယ်ခရီးသွားမနေရဘူးလား မော်တော်ကနေမြည်တဲ့တဲ့သွားတဲ့ပုဂ္ဂိုလ်တွေလည်းသွားနေတယ်လေတွေသင်းမောတွေနဲ့သွားတဲ့ပုဂ္ဂိုလ်တွေလည်းသွားနေတယ်လေရင်ခရီးနဲ့သွားတဲ့ပုဂ္ဂိုလ်တွေလည်းသွားနေသလိုပြိတ္တိချေချင်းခရီးနဲ့သွားတဲ့ပုဂ္ဂိုလ်တွေလည်းသွားမနေဘူးလားဘယ်ပုံစံနဲ့ခရီးသွားသွားဖျားတဲ့အဲ့ဒီခရီးသွားနေတဲ့လူသားတယောက်အတွက်တကယ်မိတ်ဆွေကောင်းခင်မွန်ကောင်းဆိုတာဘယ်လိုပုဂ္ဂိုလ်ပါလဲ တို့အားလုံးခရီးသွားနေလားမသွားနေလားခရီးသွားနေတယ်အဲ့ဒီအချိန်မှာတို့အတွက်အဆွေခင်မွန်ကောင်းမိတ်ဆွေကောင်းဆိုတာဘယ်လိုပုဂ္ဂိုလ်ပါလဲနတ်သားကြီးကမေးလိုက်တာအမလီပရိသတ်ကြီးလမ်းပေါ်ကမတက်တဲ့လမ်းမမတွေများဆိုရင်ဒီမိကွန်းလေးကပိုမကောင်းလားမကောင်းပါဘူးဟုတ်လားအဲ့တော့အများကြီးခရီးသွားနေတဲ့လူတွေအတွက်ဒီမိကွန်းလေးဟာနံပါတ် 1 တကယ်မကောင်းဘူးလားကြည်နော်ဒါလူသားအလုံးအတွက်လိုတဲ့မိကောင်းမယ်ကိန်းတို့မိတံတကယ်ကလေးနံပါတ်2မိကောင်းအရှင်ဘုရားတပည့်တော်တို့ဒီမိသားစုဘဝနဲ့အတူတူတည်နေမှနေရတဲ့ပုံကိုယ်ကြီးမြောင်များစွာရှိပါတယ်ဖရာမရှိဘူးလားရှိပါတယ်ဘုန်းကြီးတို့အိမ်တည်းမှာအတူတူနေတဲ့လူတွေကိုကြည်လိုက်ရင်အဖိုးအဖွားရှိမယ်အဖေမေရှိမယ်သာသမီရှိမယ်မြီးရှိမယ် ဒီမိသားစောစောစီးစုံနဲ့မြည်ပါနဲ့မြင့်လဲရှိနိုင်တယ်မိသားစုတစုမှာဒီ၅မျိုးသောသွေးသားတွေစုပေါင်းမနေဘူးလားသိပါပါဘုရားဒါကြောင့်တပည့်တော်တို့ရဲ့အမြင်နေရာအင်ကြီးအားမှာဖြင့်တပည့်တော်တို့အတွက်တကယ်အဆွေခင်မွန်မိတ်ဆွေကောင်းဆိုတာဘယ်ပုဂ္ဂိုလ်ဖြစ်ပါသလဲဖရာသိသိလားမသိသိလားသိပါပါဘုရားမိကောနှစ်ချက် ကိမ့်တံအထာသာတတ်တာတဲ့နံပါတ်3မိကွာအရှင်ဘုရားတဲ့တပည့်တော်တို့ရဲ့ပညာရေးကျမ်းမာရေးလူမွေးရေးစီးပွားရေးယာတုံးကုန်တဲ့အရာတွေမှာအစင်မပြေတဲ့အတွက်ကြောင့်အပူကိစ္စတွေအမှုကိစ္စတွေကလည်းအကြီးအသေးတွေအများကြီးကြုံတွေ့နေရတယ်ဘုရားကြုံမနေဘူးလားအဲဒီလိုတပည့်တော်တို့ကြုံနေရတဲ့အပူကိစ္စအမှုကိစ္စအသေးကြီးငယ်တွေမှာ ကျုံလာပြီဆိုရင်အဲ့ဒီအချိန်မျိုးမှာတပည့်တော်တို့အတွက်မိတ်ဆွေကောင်းဆိုတာဘယ်လိုပုဂ္ဂိုလ်ပါလဲဖရာအမှုကြီးအမှုငယ်တွေအပူကြီးအပူငယ်တွေကြုံနေတဲ့အချိန်မှာတပည့်တော်တို့အတွက်တကယ်အဆွေခင်ဖို့မိတ်ဆွေကောင်းဟာဘယ်လိုပုဂ္ဂိုလ်လဲဒီမိကွန်းကရောတို့အတွက်ကြုံနေတာများလားမကြုံတာများလားဟုတ်ပြီဒါကဒီဘုံကနေစဉ်ကာလအတွက်သူသိကျင်တဲ့မိကွန်းသုံးချက် နောက်တစ်ချက်ကျတော့ပြည်သူဘုံမဟုတ်ဘုံတမိတံပရာယိကံဘုံတော်ကြီးတော်မူသောကိန်းသူမိတံကိန်းမိတံတံပရာယိကံဘုံတော်ကြီးတော်မူသောမြတ်စွာဘုရားတပည့်တော်တို့သည်နိဗ္ဗာန်မရသည်တမျက်ကာလပတ်လုံးဘဝဆိုတာကြုံနေအောင်မှာပါပဲဟုတ်လားမဟုတ်လားတို့အားလုံးနိဗ္ဗာန်မရမခြင်းဘဝဆိုတာဆုံးပြီ မဆုံးသေးဘူးပြိတ္တရေဒီတော့နောင်ဘဝမှာလေတို့အားလုံးသည်ဆင်းရဲနဲ့ချမ်းသာပါကိုကြိုက်ဆင်းရဲနဲ့ချမ်းသာပါကိုကြောက်တို့
ဆိုကြိုက်တဲ့ကြောက်ကိုပဲလွှဲခြင်းတယ်ဟုတ်လားအဲ့တော့ဘိသာယနဗီတော်တို့ဗျာတမလွန်လောကနောင်ဘဝကိုသွားပြီဆိုရင်လည်းပဲတပည့်တော်တို့အတွက်တဲ့မိတ်ဆွေကောင်းဆိုတာလိုတယ်တပည့်တော်တို့ရဲ့တမလွန်ခကြီးအတွက်အဆွေခင်မွန်မိတ်ဆွေကောင်းဆိုတာလည်းဘယ်လိုအရာလဲဆိုတာလည်းမိန်ကြပါဦးမိခွန်းမနေချက်ဒီချက်ဒီတော်တို့အားလုံးဒီမိခွန်းဒီတို့အတွက်ရောဒီဘဝမိတ်ဆွေကောင်းနောင်ဘဝမိတ်ဆွေကောင်းလိုအပ်လားမလိုအပ်လားအဲ့ဒီမှာနတ်သားရဲ့မိကွန်လည်းဆုံးရောမြတ်စွာဘုရားကဖြေလိုက်ပြီဒီတော့ပရိသတ်ကြီးဒီအဖြေကိုတော့ဆက်တိုက်မပြောတော့တခုစီတွေ့တော့မယ်နတ်သားကြီးမြတ်စွာဘုရားကိုရှောင်းလိုက်တယ်နံပါတ်၄မိကွန်ကဗာမိကွန်လည်းတပည့်တော်တို့အတွက်ဘယ်လိုခရီးဘယ်ပုံစံနဲ့သွားပါစေအဲ့ဒီခရီးသွားသူတယောက်အတွက်မိတ်ဆွေကောင်းဆိုတာဘယ်လိုပုံကိုပါလဲအဲ့ဒီမှာမြတ်စွာဘုရားပြည်ပြီသထပတဝတော်မိတ္တံမောဒတာနဲ့ခရီးသွားနေတဲ့လူသားတယောက်အတွက်မိတ်ဆွေကောင်းဆိုတာပေးတဲ့ကြော်လည်းပဲကြော်ထောက်အောင်လို့လုပ်လိုက်အောင်ဆက်မပြောသေးဘူးမိတ်ဆွေကောင်းဆိုတာတဲ့ဘုန်းကြီးမဖြစ်သေးဘူးဒီဘက်ချမ်းဖြစ်ကြည့်ခရီးသွားနေတဲ့လူတယောက်အတွက်မိတ်ဆွေကောင်းဆိုတာဘယ်သူဖြစ်နိုင်မလဲဒီဘက်ကလူတွေပြောဒီဘက်ကလူတွေအရေးကြီးတယ်ဒါအလူရှင်နေဒီဘက်မှာကပြောပါအောင်အလူရှင်တက္ကမကြီးအသက်ကလည်းကြီးပြီအဖွားကြီးကဲသမီးတီးတော့ပြောစမ်းသမီးတာတရားအလူရှင်သမီးတီးတော့ပြောစမ်းခီးသွားနေတာသမီးရိုးရရောတလား၄កောင်းတော့သွားနေတာကဲသမီးအဲ့အတွက်ခီးသွားတဲ့အချိန်မှာမိတ်ဆွေကောင်းဟာဘယ်လိုပုံပေါ်လဲသမီးရင်နဲ့တီးတဲ့အတိုင်းမျိုးရှိတဲ့အတိုင်းမျိုးမှားပါဖြစ်တယ်သမီးလို့မှားမဲ့လူတွေအများကြီးကြံနေတယ်ဘယ်သူလဲမသိဘူးဗျာကောင်းလိုက်မမဗျာမသိပါဘူးဗျာမသိရင်သမီးအမေမေးကြည့်စမ်းပါမသိရင်သမီးအမေမေးကြည့်ဒိဋ္ဌိအဲ့ဒီမှာသထောပတဝတောမိတ္တဘုရားမိတ်လည်းဟဲ့မောင်နှံသာခရီးသွားနေတဲ့လူသားတယောက်အတွက်ကွာတဲ့တကယ်အဆွေခင်မုန်းမိတ်ဆွေကောင်းဆိုတာအေးပါကြံခဲ့တဲ့သာသမီးဆွေမျိုးပစ္စည်းဥစ္စာမိတ်ဆွေတွေမဟုတ်ဘူးအဲ့ဒီလူဟာမော်တော်ရင်နဲ့သွားရင်မော်တော်ကားပေါ်မှာအတူပါနေတဲ့ခရီးသွားပေါ်လေရင်နဲ့သွားရင်လေပေါ်မှာအတူသွားနေတဲ့ခရီးသွားပေါ်ယထားနဲ့သွားရင်ယထားပေါ်မှာအတူသွားနေတဲ့ခရီးသွားပေါ်သင်္ဘောနဲ့သွားရင်သင်္ဘောပေါ်မှာအတူသွားနေတဲ့ခရီးသွားပေါ်နောက်ဆုံးခြေကျင်ခရီးသွားရင်တော့တချောင်းတဲ့သောခရီးကိုအတူခြေကျင်သွားနေတဲ့ခရီးပေါ်ဟာအဲ့ဒီပုံကိုအတွက်တကယ်အဆွေခင်ပေါ်မိတ်ဆွေကောင်းမင်းကဲပရိသတ်ဒါဆိုရင်အဆွေခင်မွန်မိတ်ဆွေကောင်းတော့သိပြီမြန်မြန်နားတယောက်ပြောရင်ကိုနဲ့အတူဘယ်လိုခရီးသွားသောခရီးသွားပေါ်များသည်ကိုရဲ့ခရီးသွားတဲ့အချိန်မှာပါနေတယ်တကယ်အဖော်မွန်မိတ်ဆွေကောင်းနေပင်ဒီတော့ဒီနေရာမှာစဉ်းစားကြည့်ခရီးတွေအချိန်ချင်းမသွားဘူးလားပရိသတ်ရင်ငါဒီခရီးတွေအချိန်ချင်းသွားနေတယ်သွားနေတဲ့ခရီးတွေမှာငါကောငါငါပြန်ပြီးတော့သုံးသက်ကြည့်စမ်းပါငါသည်သူတို့အတွက်မိတ်ဆွေကောင်းဖြစ်ခဲ့ရဲ့လားကိုကိုမေးဖို့မလိုလားကိုကသူတို့အတွက်မိတ်ဆွေကောင်းစိတ်မေတ္တာကရုဏာစိတ်မုဒိတာစိတ်မရှိဘူးဆိုရင်သူစီကရောမေတ္တာကရုဏာမုဒိတာစိတ်တွေရပါမလားမရပါဘူးတော်တော်များများပရိသတ်ဒီကနေ့ခင်မှာဒီတရားမျိုးတွေသည်များများမဟုတ်သေးဘူးတို့မြန်မာနိုင်ငံမှာပရိသတ်ကြီးအတ္တအတ္တလို့ပြောနေတယ်ဟိုအလွန်ကြီးမားတဲ့ဝါဒကြီးကိုတို့ဘုရားကအတ္တမဟုတ်ဘူးအနတ္တအနတ္တလို့ဖြိုချခဲ့ပေမဲ့အနတ္တဆိုတဲ့ဝါဒကြီးကိုဖြိုချခဲ့တဲ့ဘာသာဝင်တွေကဒီကနေ့အတ္တနဲ့အနတ္တဘာတွေများနေလဲအတ္တတွေများဘူးလားများတယ်နော်ပရိသတ်ကြီးမော်တော်ကားလေးနဲ့ခရီးသွားလိုင်းကားလေးနဲ့ခရီးသွားတကယ်ဆိုရင်ပြိတ္တရေဟိုအမေရိကန်နိုင်ငံတို့အမေရိကန်ဝေးပါတယ်ဒီနာလူတိုင်းလောက်ရောက်ဖို့တဲ့စင်ကာပူနိုင်ငံလောက်ဆိုရင်တော့ပြိတ္တရေကိုယ်သေးသေးလာပြီဟာကြာကြာမမနေရာတွေလူပေးကြတာဟဲ့ခမ်းပြခေါ်ပြီးပေးကြပြီပြိတ္တရေကြာတာဟာအသက်ကြီးတဲ့အဖိုးကြီးဘွားကြီးလာပြီနေရာပေးကြပြီအဲဖုန်းကြီးဆိုတော့သူတို့စီပါပြိတ္တရေဒါဗုဒ္ဓဘာသာမဟုတ်တဲ့နိုင်ငံတော်မှာတချို့ဆိုရင်ဖုန်းကြီးကိုသူတို့ဗုဒ္ဓဘာသာဖုန်းကြီးမှသိတဲ့သူတို့ခမ်းပြပေးတယ်သောတာပရိသတ်ရေဘောဓဘာသာမဟုတ်တဲ့နိုင်ငံတွေမှာအလွန်အလေးအကျင့်ကောင်းတဲ့အကျင့်တွေကဒ
တို့မြန်မာနိုင်ငံမှာပြိတ္တရေမယုံရင်ခင်ဗျားတို့ဝိုင်းပြက်ကိုသွားစီးကြည့်တန်လာတော့များသာလို့ရေးထားတဲ့တော့တချို့ကဒီခေတ်မှာပြိတ္တရေဒီဒီရင်ကျေးမှုတွေကိုဖြောင်းချင်နေတယ်တချို့ဘယ်လိုပြောရမလဲပြိတ္တရေယာဒူးတစ်ခုရထားတဲ့လူဦးကြောင်ကြားတွေကအစားအဒါတွေမလိုအပ်ဘူးအဒါတဏ္ဍာထားတဲ့နေတွေပြောလာတာဆက်စရာမကောင်းဘူးဆက်စရာကောင်းနေကိုယ်နှလုံးသားထဲမှာမေတ္တာကရုဏာမုဒိတာစိတ်တွေနှဲလာတ
كو مدى يانيا ميندا يوى بريدة جيجي نانالا مجي منالا هو تاني يدد ولا بريدة يكلا تاني وكان همدا نبيانا املي دوغو يردو كو يرد هنغو يانا املي لميتا قام هولي تليفون بوبي لكن بيوزن يوجد اغاثي يجي باري بريدة بوا كي تكو توالي تيم كودي باغاو يلو غوغو كيموندا دوى دوى نغا بيادو نغا بسيزي نغا بلوب ينادى جايدى مانى دوى مضغا دزيدى دوى مضى بريدى بين دلون باو تيغا ادودو بوما لا تشازي بوما هي بوما يمى سينيا زوزو هاو يا روجي دوى مسيم يامى دي او او تو يادو بريدى او جايدلى او سيما سيماني لو يامى هاو نغا ينادى غوى مين عم سينيو ကျန်တာမပြောပါနဲ့ဗျာဘုဒ္ဓဘာသာမှာအထွတ်မြတ်တာလေဆရာတော်ကတော့မှငါဆရာတော်ကငါမစင်းနိုင်ဘူးဆိုတော့မဟုတ်ဘူးဆရာတော်လည်းဆင်းရမှာပဲဓမ္မဘယ်လိမ့်ညီမဆိုတာကပရိသတ်ရေဘိန်းတလုံးပေါက်ပြီးတိခရီးတိအတူတူဖဲ့မသွားဘူးလားသွားပါပါဘုရားအဲ့ဒီအချိန်မှာအရင်ကိုယ်ကိုယ်ရေလောဘောင်းကေဘောင်းမပြောနဲ့ပရိသတ်အနာလူကပဲကိုယ်ကမေတ္တာကရုဏာပိဒါမှာသူကလည်းမေတ္တာကရုဏာနဲ့ပြန်ပြီး
ပရိသတ်လေးရင်တစည်းပေါ်မှာကားတစည်းပေါ်မှာဟာဘယုတ်တော့ကတကောင်းပါနိုင်နေရတာမစင်ရဲဘူးလားမစင်ပါဘူးဗျာဟိုပရိသတ်တို့ဒီလူတွေခင့်မိတဲ့လူတွေပါဘုန်းကြီးတော်မှာတရင်ထူးရင်ကလေးတွေပြောတာထားအောင်တော့အဲ့လိုတရင်ထူးရင်ငါပြကြအောင်မင်းကဆရာတော်တရင်ထူးပြီးကြည့်ပါဦးသူဟောဘယ်လောက်ယုံညံ့လဲဟိုဘင်္ဂလားဒေ့ရှ်ကကလားပရိသတ်လေးပေါ်မှာတော့ဒါတော်တော်များများကြည့်ပြီးတော့တခါနဲ့တောင်းကြနေလို
ဘာလာတော့ပြိတ္တာကြီးမကြိုက်ပြီပဲမကြိုက်တော့လို့လဲဆွဲထုတ်လို့ရရလားမရပါဘူးခင်ဗျာအာဆွဲထုတ်လို့မရလို့ရင်လင်းရလဲသူ့ဘာစင်ညာဖြစ်နေတဲ့အခါမဟုတ်မှန်းသိပြီမဲ့သူ့လုံးပုံမဲ့ဟုတ်ပြီမဲ့လို့တခါသူ့ကိုထိုးရင်ထိုးတဲ့ဥပဒေရတဲ့ခါလာအောင်မေပြောတာခင်ဗျားသွားနေတဲ့နေရာမှာမိတ်ဆွေကောင်စိတ်တက်တယောက်လုံးများမပါလိုက်တာနဲ့တစ်စည်းလုံးစိတ်မညာဘူးလား စင်ညာတယ်ဒါကြောင့်တို့အားလုံးလူဘဝနေခွင့်ရတဲ့ခဏလေးမှာခြေချင်းခရီးပဲသွားသွားမော်တော်ကားနဲ့သွားသွားလေနဲ့သွားသွားရေချောင်းနဲ့သွားသွားကိုယ်နှလုံးသားထဲမှာအော်ငါတို့ညီကိုမောင်နှမဆွေမျိုးတွေအတူသွားကြတယ်ဆိုတာလေးတိစိတ်ထဲမှာကိုထားရင်သူ့ပါလေထားလို့မရဘူးလားမရပါဘူးခင်ဗျာကိုကအရင်ခြိုလိုက်စမ်းမှာအချိုမကြိုက်တဲ့လူရှိလားရှိပါဘူးခင်ဗျာကိုကအရင်ခိုင်းရင်သူ့ကရောဟာမှာပါပဲ တို့ဘုရားဘာသာတွေဘလောက်ခေါ်ယူဖို့ကောင်းလဲမယုံရင်ဘုရားကရခီးတစ်ခုလောက်ပဲလေ့လာကြည့်ဘုရားကရခီးမှာပြိတ္တာကြီးနှစ်ဖွဲ့သုံးဖွဲ့လောက်အဖွဲ့အဖွဲ့လေးတွေတစုတည်းစုပြီးသွားပြီဆိုရင်ဟာမကားပေါ်မှာနေရာလူတာကမလိဒုကနောက်ဆုံးကနေရာမှာလာဒုကရှေ့ဆုံးကလည်းဒုကအရင်ဆုံးဆင်းပြီးတာငါတို့များဖေးအစင်တန်းအောင်းမေးလို့လဲသူကဘာဆင်းပြောပြောဒီတစည်းတည်းနဲ့မသွားမှာပဲဟဲ့လားအဲ့တော့ဖြစ
ဖြစ်နေဆိုရင်အဲ့ဒီခရီးမှာတကယ်အဆွေခင်ပေါ်မိတ်ဆွေကောင်းသည်ဘယ်သူလဲခီးသွားပါဘာကိုကိုယ်တိုင်ပြိတ္တာရေခီးသွားရင်ရံဖြစ်ဖူးတာရှိလားမရှိလားဒီကြလားအမှန်ပြောတဲ့လူတွေချမ်းသာကြပါစေလေပြောတဲ့လူတွေစည်ရကြပါစေ ပိတ်တယ်ပါဠိနီဟာလေးတခုတည်းနဲ့ကိုပြဿနာတွေမများဘူးလားများပါဘူးများတယ်ဒါကြောင့်ခရီးသွားသူမိတ်ဆွေကောင်းတို့ချင်းကိုကစပြီးတော့မေတ္တာပေးပါအခုဆိုရင်ခင်ဗျားတို့သတင်းတွေကြားတာဟိုလိုင်းကားစီးပို့တော်ကြောက်စရာမကောင်းဘူးလားမှန်ပါဘူးလိုင်းကားစီးကမပြောလို့တက္ကစီစီးပြန်တော့
တက္ကသီတစီလုံးဓာတ်ပေါ်ရိုက်မောင်းတဲ့လူပါရိုက်အေဝဖုံးပြန်စားပြီးတော့မှတက်အဲ့ဒါတော့မဟုတ်ဘူးကတ်တုန်းစရာရေးတာလေရေတဲ့နေရောထုတ်တယောအဲ့တော့ပြောနေတာပရိသတ်စိတ်ဒီမကောင်းစရာမြန်မာနိုင်ငံမှာခရီးသွားခြင်းကိုမေတ္တာမသွင်းတဲ့လူတွေများမလာဘူးလားမလာပါဘူးများလာတယ်အဲ့ဒီမှာပရိသတ်လူအခွင့်အရေးဆိုတဲ့စကားဦးကြောင်ကြားရရလဲပဲဟိုးရှေ့အစင်လာရဖမိုးတော်ငငယ်လေးတွေကငငယ်လေးတွေမန္တ
ကြောင့်ခီးတယ်ငါရောက်ချောက်လဲပါတယ်ဘုန်းကြီးတွေကြီးပဲရက်တဲ့ကိုတော့ရောက်ထိုင်တဲ့ကိုတော့ဘုန်းကြီးတွေကြီးပဲဒါပေမဲ့မညီးဘူးမောင်းနေတာပဲအခုကဲမှာပြိတ္တာရေရန်ကုန်မှာတော့တန်ဃာတော်များအတွတ်တာလို့နေရာလေးရေးတယ်ဆိုအဲတန်ဃာတော်များအတွတ်တာလို့နေရာလေးရေးတာတော့ပြိတ္တာဟိုလူအခွင့်လို့လို့ဘာလို့လို့ဦးကြောင်ညနိုင်ငံကြီးလို့လို့ကောင်းနေရာထပြောသေးတယ်ဒါမလို့အမနေဗုဒ္ဓဘာသာတခုလေ
ဖြစ်မနေဘူးလားဖြစ်နေတယ်ပြည်ပြည်ဖြစ်မနေဘူးလားဖြစ်နေတယ်ပြိဒါရေဒါကြောင့်အားလုံးမလုံးပါနဲ့ဘာသာတာသနာဆိုတာအနာထားမှာကိုယ်ကိုယ်တဲ့အသက်အရွယ်ကြီးတုံကြီးတုံကြီးဖြစ်နေတဲ့လူတွေကိုယ်တဲ့တခါတဲ့လူသားတယောက်ကိုဗိုက်ထဲမှာမမြင်ရပဲဆောင်းထားတဲ့ကိုယ်နေတွေအားငယ်တဲ့အားနှွဲတဲ့ခန္ဓာကိုယ်ရှိတဲ့လူတွေနိုင်ပြိဒါရေမိတ်ဆွေကောင်းစိတ်လေးများရှိရင်ဘယ်လောက်မင
نے میں سو بھیا کو رائے میں گے دا کھئی توا دو دیا دو میں سوئے گاؤں دی کھئی توا بھو بابے ہو بھی یا میں سو بھیا نمان نے ندائی میلے دے بگوا بارے لے اے ما اٹو نی رے بو گو ری رے ما میں سوئے گے مو میں سوئے گاؤں ہاں بدو بالے اے رہا رو یندہ یا رو میں ဒကမကြီးတွေစဉ်းစားဒကာကြီးတွေစဉ်းစားကိုယ်ရင်ထဲမှာခံစားတဲ့အတိုင်းဖြည့်ကြည့်ကဲမထူပါဘူးဒီသမီးနေရာမှာအရင်မရမှာမမောင်ကျော်တို့မရောက်ဘူးအဲမောင်ကျော်တို့မင်းမင်းအရင်ပြောအိမ်မှာအတူနေတဲ့ပုံကိုယ်ထဲမှာတဲ့အဆွေခင်မို့မိတ်ဆွေကောင်းဟာဘယ်သူဖြစ်ပါသလဲတဲ့နတ်သားကမျက်စောပြောင်းအောင်ရှောင်းတယ်အဲ့တော့မင်းအားလုံးကြောက်အောင်မင်းဖြည့်ကြည့်ကွာရတယ်တဲ့အောင်မဖြစ်နဲ့မအောင်ဖြ
ဒီနေ့ကတော့တိုက်ပွဲပဲပြောကြာနေလိမ့်မယ်။ တဏီကုံမမနေဟာတိုင်ကြက်ကတရားဝတ်ကြမှာဖွင့်ပြီခဲသမီးရောသမီးအမေအဆွေခင်မိတ်ဆွေကောင်းကဘသူလဲတပီတော့မြို့သားပါဗျာဟုတ်ပြီခဲဒီဘက်ကပရိသတ်ဒီဘက်တစ်ချမ်းအပေါင်းအဖြစ်ကြီးအိမ်မှာအတူနေတဲ့အဲထဲမှာပရိသတ်အဆွေခင်မိတ်ဆွေကောင်းကဘသူလဲမိဘပါဗျာဟောမိဘပါဗျာ အမိသားစုပါဗျာအဲ့လိုတော့မတရားပြောလေရောမချနိုင်နဲ့အဲ့ဒါတော့ပဲရမယ်ကဲဟိုဘက်ကတခါကြီးတွေတခါကြီးတွေပြောပါဦးကဲတပီးကတော့တပီးတော့အမျိုးသားပါတဲ့မောင်ကျော်တော်ကလည်းစိုးတော်မစိုးတော့တပီးတော့မိမ့်ပါပါတဲ့ဒီဘက်ကလူတွေကတော့အပန်တိုင်းမပြောဘူးထင်ပါတယ်အဲ့ဒီမှာမြတ်စွာဘုရားမာတာမိတ္တံတကိကရိ မောင်နှမ်းသားတဲ့မင်းမရဲ့အမြင်တရားအင်္ဂိယမှာမိမိရဲ့အတွက်အဆွေခင်မိတ်ဆွေကောင်းဆိုတာတရားပုဂ္ဂိုလ်မဟုတ်ပါဘူးမြင့်မော်တောင်ဥမကကျူးသည့်ဝေသမိခင်ဂျေဇုရှင်ပါပဲအိမ်မှာအတူနေတဲ့မိသားစုတွေဘလောက်များများမင်းအတွက်တကယ်မိတ်ဆွေကောင်းအဆွေခင်မိတ်ကောင်းကတော့မင်းရဲ့ဂျေဇုရှင်အမိပါပဲပရိသတ်ကြီးဂျေဇုရှင်ဘုသူလဲ အမေတယောက်တည်းမွေးထားတာတော့ဟုတ်ရလားဟုတ်ပါဗျာဘယ်သူပါပါလဲအမေပါဗျာအဖေနဲ့အမေနှစ်ယောက်အတူတူသက်ဆိုင်တဲ့အသွေးတုံးကြီးတော့မြတ်စွာဘုရားကအတူနေတဲ့မိသားစုတွေမှာတော့ကိုယ်အတွက်မိတ်ဆွေကောင်းတယ်ဘယ်သူလဲမိပါဗျာဖုန်ကြီးရန်တိုက်တံမဟုတ်နော်ဖုန်ကြီးဘုရားဟောတဲ့အတိုင်းဟောတာဟောအမေပါဗျာတဲ့ဒီနေရာမှာပြည့်တဲ့ဘုံဘုံကလေနောင်တော်ကြီးအစဉ်ပြေတော်ပြောတဲ့စကားလေးတိုင်း
မကြမ်းမာတဲ့ကမှာတို့ချင်းချင်းချင်းငယ်တဲ့ချင်းငယ်တွေချင်းကြီးတွေလွယ်လွယ်မဆုံးဘူးလားမဆုံးပါဘူးခင်ဗျာမကြမ်းမာစဉ်ချင်းငယ်ချင်းကြီးကိုယုံရှားရမှန်းတဲ့မသိဟာပြိတ္တာကြီးမကြမ်းမာစဉ်ချင်းငယ်ချင်းကြီးအသည်သည်သောယုံရှားပွဲအတွေ့အကြုံစံတခုအနစ်လေးလိုပဲစိတ်ထဲမှာသဘောထားပြီးတော့အလွန်ချစ်ခင်ယူရစွာနဲ့ပြုစုလုပ်ပြီးတဲ့ ဘယ်သူနဲ့မှနှိုင်းရှင်မရတဲ့ဂျေဇုရှင်ဝိသမိခင်ပါပဲပရိသတ်ပြန်စဉ်းစားကြည့်နော်မကြမ်းမာစဉ်ချင်းငယ်ချင်းကြီးယောရှာဝဲအသီးသီးကိုယောရှာဆရာမကောင်းတော့မကောင်းအဲ့တော့ဘုံဘုံပြောခြင်းဟာမြတ်စွာဘုရားကလည်းအဖေနဲ့အမေအတူတူသက်ဆိုင်တာတော့မှအမေကိုဂျေဇုရှင်ဟိုတကယ်မိတ်ဆွေကောင်းမဲလို့ပြောတယ်ဆိုတဲ့နေရာမှာဘုန်းကြီးတို့ကဘုန်းကြီးပါ တို့ပရိသတ်ကလူအချင်းချင်းပို့တိပါတယ်ပရိသတ်ရဲ့အဖေနဲ့အမေအတူတူအသွေးတုံးကြီးလို့ဆိုတော်နေပင်ကလေးတယောက်မွေးဖွားချိန်မှာအဖေနဲ့အမေဒီဘသူကအချိန်ပြည့်အနားမနေပင်းနေပါဘူးအမေကအချိန်ပြည့်အနားမနေပင်းနေဒါကြောင့်ဒီကလေးမကြမ်းမာရင်လည်းပဲအဖေကပရိသတ်ရဲ့စီးဝယ်ဖို့ပိုက်ဆံပေးရင်ပြီးမယ်စီးသွားဝယ်ပြီးရင်ပြီးမယ်တကယ်တော့အချိန်ပြည့်အနားမနေပင်းတာဘသူလဲ အမေပဲအဲ့တော့မကြမ်းမာစင်မှာကျင်ငယ်ချင်းကြီးတွေဆိုဒါကမကြမ်းမာတဲ့ချင်းပြီးတော့ကဲတို့တွေကြမ်းမာပြီးမွေးဖွားလာတော့ရောမွေးဖွားလာတဲ့တလျှောက်လုံးများတို့တွေ၅နှစ်သား၃နှစ်သားလောက်အထိ၄နှစ်သားလောက်အထိရတော့ဒီချင်းချင်းကျင်ငယ်ဘသူကတုတ်တင်ပေးလဲအမေပဲပရိသတ်တလောက်ရောရှားစရာကြီးကိုပဲအမေတို့အမျက်နာမှာကြီးလိုက် ဟိုစံတကူနတ်သားကိုတခါနဲ့ရှုပ်ရှိုက်နေရတယ်လို့မျိုးကိုမငီးမညူနဲ့ကိုသူ့ရဲ့နှလုံးသားကပေးတဲ့မေတ္တာကမျက်နာမှာပြမနေဘူးလားပြနေပါဘူးပြနေတယ်ဒါကြောင့်အဖေနဲ့အမေနှစ်ယောက်ရှိတာတောင်မှတဲ့ကျင်းငယ်ချင်းကြီးကိုအနီးကပြုစုဖယ်ရှားတုတ်တင်ပေးပြီးတော့အနီးကယူရပေးခဲ့တဲ့ဝါဘတ်တော်ဂဇီနဲ့ချစ်ခဲ့တဲ့အမေသားလေးတကယ်အစေခင်ဖို့မိတ်ဆွေကောင်းပါပဲ ဒီတဲ့သမီးကိုအဲ့ဒါလေးပြောခြင်းလို့ပါသမီးကအိမ်အောင်ကြသွားတာတစ်နှစ်ပြည့်ပြီနှစ်နှစ်ပြည့်ပြီဆိုတော့သမီးကအဲတပီးတော်မှအမျိုးသားပါတဲ့ဟမ်မောင်ကျော်ထွန်းကလည်းပဲတပီးတော်မှမိမပါတဲ့အေးပေါ်လီမင်းတို့ကရှိတော့ပြောအားရှိတာပေါ့ဟမ်အဲ့တော့တကယ်တမ်းကတော့ကြည့်နော်ဇန်ဒီခင်မိုးနေဘလောက်ချစ်တယ်ပြောပြောသာသမီးတွေဘလောက်ချစ်တယ်ပြောပြောအပြန်လာအချစ်တည်းရဲ့ကြားထဲမှာ ရန်တိုက်တာမဟုတ်ပရိသတ်ရဲ့အနှစ်ကိုရှာကြည့်လိုက်ပရိသတ်ရဲ့ဒီအမိတယောက်ဓမ္မမွေကိုကိုတိုင်းကိုကိုတိုင်းကျမ်းမာရေးမကောင်းဘူးသူကြီးကြီးငယ်တွေတခါတည်းတုတ်တရားတော်မဲ့ရှင်းလင်းရတော်မဲ့ဆိုတော့အလွန်ချစ်ပါတယ်ဆိုရယ်သာသမီတရားနဲ့မင်းနဲ့ဒါအနာမနေနေတာပရိသတ်ရဲ့သာသမီနဲ့မိပါအမိကလှုပ်ပေးရတာများလားသာသမီကလှုပ်ပေးရတာများ မကြီးဘူးမကြီးပဲလှုပ်ပေးခဲ့တာပရိသတ်ရဲ့အချစ်စစ်ကအဲ့ဒီနေရာမှာပြမသွားဘူးလားပြမသွားပါဘူးအေးပေါ်လေငါတို့မသိအောင်များတုတ်တင်ပြီးရှင်းလင်းပြီးလျှော့ပေးနေတော့မသိဘူးပေါ့ဟုတ်လားအဲ့တော့ပြောချင်တာကတော့ပရိသတ်ရဲ့အမေလောက်သာသမီတယောက်ရဲ့ဓာန်ကိုခံနိုင်သူလောကမှာမရှိပါဘူးရှိသလားရှိပါပါဘုံမောင်ကလေအမေတွေရဲ့အပြုစုအယူရကိုဘုံမောင်တို့ကကြီးလာတဲ့အချိန်ကျတော့တမန်းစသိရတာသို့တော့ဘုံမောင
كاني دي تشانو دي دونيكا لو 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 مميارا لو لو ميارا كاني لو بريداي جويا جيني ايا بوبي جيني ايا بوبي رضي لتا بي دكاكاجا امريني بيتنا دكوالي دروى قومو صنجا لبيا ادم صنجا لما كاناري ها بريداي يورا لويدا كروبا امريني ياني مومن توك ومتوك كميرو نمني بانيا دوانيا دروي موتو توبي بالوالي بريداي دي ديني متوبيا متو نجوى بنوما متوبو ادى كاو كا كا اوما كاونتو كاونتو بيرما كا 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 တကယ်လဲကျေးဇူးကြီးမှာပါတယ်မြမဆရာဝန်ကြီးနေဆရာကြီးဥအောင်ဆရာဆရာကြီးကသူကဂျူဒီနှစ်ခုအလုံးလုံးတာအဂျူဒီနှစ်ခုအလုံးလုံးတဲ့ဂျားရီကနားတဲ့အချိန်လေးကိုဖမိုးစီကိုသူပြေးလာပြီးတော့ဆရာဝန်ကြီးနော်
tua luna zau bida. Pemono Amerika ma luna zau bida. Ada siawon ni bobe, ane nale mo jubida. Jema siawon dia dia na zau bida. Perihal ini dekai siawon ni a jauh ya kahane masenah ni nai. Oh, bumi ni lembu yang jauh kurai nau jauh nama kahane. Malaysia ini nale dah. Anak lelaki saya, oh si mia aman awan ya, si mia kini anak dia baru abis tu ama bo, tu abis tu bi. Saya awak sura beri dah, jangan segudah ralu atuh ralu rostan jangan ya ma bo. Di masa ini ni jengah dah si mudah belok belok mana. Oh, dah abis tu mili kaisa, abis tu mili dia awak tu dah si dalih me, tu si awak ni abis tu apa ni dah abis si awak ni macam dah si ni, ada kuat di lagi. Saya ini anak awan ya, lo belok awan. Aima beri dah, amioda nas lumai di sini. Ha, lumai di lela. Nampak wah, ngah lobi bapris panjang le, biol le, biol le. Okay, so biar dekah. Amli beri dah, cukup biar ni. Dua belajar ini, dekah. Yogli dia ukai ni dulu me. Jadi tu nasi sosial macam jadi beri dah. Ha, dekah ni. Tanshe lobi, pi ni dekah ni. Unen sebri di ni piang. Dekah biar tanshe lobi kami. Ha, biar dekah Buddha sini dekah piang. Ia ni piang. Ha, biar bau nadi yai ni. Oh, amma naik juga beri dah. Cacing betul doa dari ane. Oh, ngaruh ko mungkin ada doma tu. Ngaruh ame ha. Ngaruh ko di lomio ke mimi, malup bingkai ye nama. Ngari lomio masih ni ne, cini cengai ni ne. Eh ada apa ni je? Ame di lomio ngah utan siang, tersen mi tersen lukia mabe. Eri mabe beri dah. Ame ko doa dari ane. Apa yang lo lihat tu? Ko ko rengah beri dah. Eri acing jema, tu mian tu demi dah, mami dah. Oh, ko ngengai nama beri. Ada objek ni apa ni dah? Jana berdua belau cede objek. Masih cini cengai ko. Nada muat boleh. Sehingga dia mah dikhanae biro. Tuk de begere ami lau ko adua kemongau miswi kau mahu puzlaro nasia dudala. Belum pemua eraliu di sini. Eraliu yoji lai. Ligare utai ni jolaro. Di ni berdua lale dong sudanwe meroi donia le. Negu makaroa di lalu tu dua jam lah, dua jam mau jam ni. Jam ni lah bermuah, hari bermuah ni ni hari jualan. Lihat aku dah dah lah, nama ni bule di bonya ni. Oh, mau bule ni aja. Kali dia mui ni hobi bosi lo. Jauh ni bermuah, eh jam ni lebi jauh. Amli ni ada soi ni terdampi lelai omi. Baru nama itu. Amli esen biar hod lo be. Tapi jauh ni mau jauh ni omi. Cawla ni. Ego mai iya usen biar ni. Cara dua ni ni. Pencau doa lah. Apa yang orang bapa jaga? Hei, ni awak jangan. Kami orang macam jual lah. Alu orang jaga kan? Apa bila lor? Bapa yang mana bapa? Mau jual yang cawan lah. Mau ibu bapa? Nau tu mah, bayi mah, pilih lo pilih lah. Tapi doa dekah. Yang jangan bayu sini, ina sini, aku lom lembi doa. Kan tu patuh bila. Ada orang bapa ini bukan yang mau buli. Tapi doa bapa ini sahung bapa lo hubar riba joji bila sahne mati bila lor. Eh doa debi doa keling udah jaya, dua ini mah ini, dua cawan lah lama ini doa debi doa lama ini aku ni, nak ada dia kamu jodoh me, debi doa bakal lu, dua siuba, eh debi doa siu, dua siuba debi doa mana baca, iba jaya debi doa aku ini siu ni jawab debi doa mana baca, ada lawu dekai lu ke ada, ini lo jangan juga, kubes senda ni dah, lo jauh senda ni dek mah debi doa ni, dudu me lo, amiri mah beri dahi, ada lo malu ke aku lah. Taka ngengeng ronga, luma me ewe ronga, lo lara li de, biota mabu, beri day. Ede ima, daga diyao, daga ma diyao, luji bibe, lunge bibe. Dekeko, ee are lebi, jinyi jenge, matri naine poma, matukte naine poma, yao bi soro yo. Anama, deke, sishi zwa, yuzu bida, badu le. Amiba me, da lurai, kanyu pura be. Hoda mo la. Oh, nak kau ni show, biro matari, demi dia, biar ni biar, nanda lolo, jauh jauh le, nanda lolo, mima le, nanda lolo, biar ni aje ba. Eh, dari ko, gayu masih ber, lupa ini na, ambil benci bade. Hola mola, aja, perihai, iman ni de, pukuri de ma. Deke, ko adua, sui kemo, mai sui gang sora, padule lupa suapianga, belum ini na. Ambil ben, demi ko di kani, eh, dari biar jenah. Demi garu, demi mui ni. Cembara be, tapi ya tapi mui ni cembara, ama ama tapi itu mui deh ni lupa apa, ada le? Tapi itu mui deh ni, di ni ka tapi ya dah jauh jauh ni, kudo biu gaya na, tapi amii ni kaya dulu tapi solaga dah biar le,
ငါတို့အမေကိုစားတယ်အမေကျုပ်ကဆက်ရှင်နေမွေးတာညဆိုင်တိုင်းဆိုအမေမနှခင်းဆိုဘိုင်းနာနေမှာဆိုအမေတီးကြတာဝတ်ရဆက်ကွန်နေရနေတဲ့နာနေတာငါအမေရောငါအလိုပြောတယ်မလီဟုတ်တယ်ဘုံဘုံရတယ်တပြည့်တော့တရားကျူတယ်နာနေတာအဲ့တော့ပြောချင်တာကအဲ့ဒါပါပဲပရိသတ်ဟောဒီလိုမွေးနေလို့နေမျိုးမှာကိုယ့်အတွက်ဘဝမှာအဆွေကောင်းမိတ်ဆွေကောင်းဟာအမေပဲဆိုတဲ့အတ္တိတရားလေးကိုနှလုံးသားမှာကိန်းထားလိုက်မ
ego amui ami kolare ni dini ami tadang tadane nga mui kaya da maho phu sura lego tadami dai na long na ma kain toa po malo la ara te eji ba le lu do do mya mya ga mui ni nya he nga mui ni nga khop paw lai ji me sa ma la en sa me ha khop paw do phaya do ja ma la to me tangay chin ni le toa da ka da le ja yin tangay chin ni le toa lu mo da chou do le in ya ko mui bi de ami o mo de khu do ma ba de tadami de mya yi be hola mola تكي لا ديني لوني يا رو نبوة ما فيا هوري ده تكي أسوي كيمو كم مي سوي كم أمي جاو نالي يا ديني لوبي لا را أمي يا جوي موي سانجا موجا ديني لوبي بام بي لا را أمي يا سانجا موجا دي بي جاري غاتين يا را سوناري نلو ناري كينو غاي إيما شيء دوري ده كارو أمي لي جيسوس يا أبي لي جيسوس يا يوجا لي جيسوس يا نيكو مون ما لي جيسوس يا جيسيا لي لو سو دولي بي نبوة ده تكي أسوي كيمو مي سوي كم ها อมีเว้สรณาลีโกတော့ရှင်เนี่ยมาตะตะมีတိုင်းเก่งဘို့လိုပါလေမလိုဘူးလားမလိုပါဘူးခင်အဲ့ဒီလိုကြရင်ဟိုကမောကျော်တော့အဖေကဘုံမောလည်းငါသူညီလည်းပြောတယ်ငါကျော်တော့ထဲမပြောလို့ပြောမယ်ပြောခြင်းပါလေကိုပြောတာမဟုတ်ဖះပြောတဲ့တိုင်းပြောရတာဟုတ်ကြည်အားလုံးသိပါတယ်တော်ရီရတတိသာကြောင့်ကြားမှုတယ်မလားကဲဘယ်လိုကြားမှုတာ သောရိယတတိသာဘသူကိုပြင်မမိအရှင်မာကစ္စည်းဆိုတာပြိတ္တယ်အလွန်မျက်နှာဥပ္ပိတံပတ်တိပြည့်ဆိုတာလူလိုပြောရင်အလွန်ချောတာဘယ်တော့တောင်ချောလဲဘုံဘုံထင်ပါတယ်ပြိတ္တယ်ဘလူမပြောလို့မပြနိုင်အောင်ချောပုံရပါတယ်ကြည်သောရိယဘလောက်တောင်းညာနေအရှင်မာကစ္စည်းကိုရှိတာသူ့မှာလဲမိမကြီးရှိတာနော်ဒါနှစ်ယောက်အသာသမီးနှစ်ယောက်ရထားပြီမိမနဲ့ပေါင်းနေလို့သာသမီးနှစ်ယောက်ရနေတယ်ကလေးနှစ်ယောက်အဖေရနေအရှင်မာ
ဒါလေးစိတ်နဲ့ပြန်မလိုက်တာပြိတ္တေယဟနာသွားပြန်မလိုက်တာဟိုကျွတ်တော်ငင်ငယ်ဆိုတဲ့တခြင်းလိုပဲဖုံးကညာတပါလုံးရကပြရောပါဖြစ်သွားရောက်ကြားစေသေးကမိမဖြစ်သွားတာဒီတဘွားတွေသူ့စိတ်ကပြန်မလိုက်တာနဲ့ပြန်မပြီးတဲ့အချိန်အတွင်းမှာပဲချက်ချင်းရောက်ကြားဘွားနေပါဖြစ်သွားမိမဖြစ်သွားတယ်နော်ပြိတ္တေမိမဖြစ်သွားပြီးတော့ဆက်ချက်နဲ့တခါတဲ့ ตุลายาแล้วมาตุ้ยเนี่ยดีตาไม่เปลี่ยนหรอกตะชาไม่เปลี่ยนหรอกนะคะไอ้นี่มาปริตัยไม่มาบวชเนี่ยก็ใจได้ดูว่าปอแล้วเป็นอีหนองจะเปลี่ยนยောက်จ้าบวชเนี่ยตาตะมีเนี่ยวยาตะโลไม่มาบวชเนี่ยแหละตะคาตาตะมีเนี่ยวมวยอ่ะเปลี่ยนนี่ไม่มาบวชเนี่ยมวยเดะคาจ้ะတော့ตาตะมีอ่ะปริตัยก่อมันหน่วยเว้เนี่ยมวยโลยาเมียอูตะคาปริตัยไอ้ด่าโกตีเดะคาจ้ะတော့เปลี่ยนตองมันไล่เปลี่ยนเนี่ยคาตะคาอดุโลปริโลยောက်จ
ကလေးနှစ်ယောက်မွေးပြီးတော့ရောက်ကြပြန်ဖြစ်ရောက်ကြပြန်ဖြစ်တဲ့အချိန်မှာလူပေါင်းလူကလူပွားကြီးနဲ့သူ့ရဲ့ကိရိတာစိတ်တွေကိုထိတ်လန့်ပြီးတော့အဲ့ဒီမှာရဟန်းပြုတ်သွားတယ်ရဟန်းပြုတ်သွားတော့ဟာတော့နေရာတတိသာဒီလိုနဲ့ဒီလိုနဲ့ရဟန်းပြုတ်သွားပြီဆိုတော့ပရိသတ်ရေစိတ်ဝင်စားကြတာဘောတကယ်လဲစိတ်ဝင်စားဖို့မကောင်းဘူးလားအဲ့တော့သူ့ကမြတ်ပရိသတ်ရေနေခင်ကျင်းတဲ့အချိန်
ဟုတ်ပါတယ်တက္ကမကြီးအရှင်မယားကိုအမျိုးသမီးဘဝရောက်သွားပြီးတော့အိမ်တော်ကြတော့လေသာသမီးနှစ်ယောက်ရာသေးတယ်ဆိုဟုတ်ပါတယ်တက္ကမကြီးသူ့မှာဖြေနေရတာဒါဆိုရင်ဘုရားတပည့်တော်တို့ဖြူပြရစီအရှင်မယားအဖေးဘဝတော့ငါသာသမီးဘဝမှာထားတဲ့စိတ်နဲ့အမေဘဝတော့ငါသာသမီးဘဝမှာထားတဲ့စိတ်တူလားဘုရားအဲ့တော့တော်ရရတတိသာဘုရားကပြောတယ်အော်တဲ့ဘယ်တူပါမလဲ အဖေနဲ့အဖေမိတ္တာနဲ့ချစ်ခဲ့တာတော့မှန်ပါလေဒီမှာရင်ထဲမှာလွယ်ပြီးမှမွေးတဲ့သာသမီဆိုတော့အမေဘဝမှာရတဲ့သာသမီပို့ပြီးတော့ချစ်ပါတယ်ကဲပရိသတ်ဒီမှာအဖေမပေါဘူးလား
ဒီတော့အားလုံးပြောခြင်းတာအဲ့ဒါပါပဲသမီးဘလောက်ပဲယောက်ျားကတော်တော်ယောက်ျားကချစ်ချစ်မှန်တယ်အဲ့ဒီယောက်ျားတွေကကိုယ့်ဘောချစ်နေမယ်ကိုယ့်ဘောသစ္စာရှိနေမယ်ဒါလည်းကောင်းတဲ့လက္ခဏာပဲတော်တော်လောကကြီးထဲမှာတကယ်ကိုယ့်အတွက်အဆွေခင်မို့မိတ်ဆွေကောင်းဟာဘသူလဲဆိုတာကတော့ဟောဒီသမီးနဲ့တကွာအားလုံးတရားနာပရိသတ်တွေတကယ်ကိုယ့်ဘဝမှာအမြဲတမ်းကိုပူဇော်ရှိရင်အတူပူအေးဇာရှိအပူအေး
ဒီနေ့ငါဒီငါရဲ့အဆွေခင်မမိတ်ဆွေကောင်းအစ်ဖြစ်တဲ့အမေနဲ့ဟောဒီအမေကိုဘဝရှင်ပေါ်လက်တွဲပြီးတော့ငါဘဝကိုတင့်တော့တင့်နေပြောင်းအမေနဲ့ငါကိုစောင့်ရှောက်ပေးခဲ့တဲ့အဖေပဲဒါကြောင့်ငါဒီဒီကနေ့ငါရဲ့မွေးနေ့မှာဓမ္မအလှူကြီးနဲ့လှူတယ်လို့ဆိုတော်လည်းပဲငါဘဝအတွက်အဆွေခင်မမိတ်ဆွေကောင်းအစ်ဖြစ်တဲ့အမေနဲ့ အမိဘေးကအဖေကိုငါဒီနေ့ဓမ္မနဲ့ကျေးဇူးဆက်ရတယ်လို့သမီးစိတ်ထဲမှာမြောက်ပါဟုတ်မလားအဲ့တော့မိတ်ဆွေကောင်းနှစ်ယောက်တော့သိသွားပြီနံပါတ်3မိတ်ဆွေအရှင်ဘုရားဟောဒီလောကကြီးထဲမှာတပည့်တော်တို့အမှုကြီးအမှုငယ်ကိစ္စအဘူကြီးအဘူငယ်ကိစ္စတွေကလည်းပေါ်လိုက်တာဘုရားတဲ့အဲ့လိုအမှုကြီးအမှုငယ်အသွယ်သွယ်ကိစ္စတွေများပေါ်လာပြီးကြုံလာပြီးဆိုရင်ဖြင့် တပည့်တော်တို့ရဲ့အဆွေခင်မမိတ်ဆွေကောင်းဆိုတာဘယ်လိုပုံကိုဖြစ်ပါသလဲဖရာအဲ့ဒါလည်းအရေးမကြီးဘူးလားတို့အားလုံးမှာပြည့်တဲ့ဘလောက်ချမ်းသာပြည့်စုံဘလောက်ရာထူးကြီးကြီးဘလောက်ဆင်းရဲဆင်းရဲလူတစ်ခုပူမှုရတယ်ဆယ်ကလေးဟုတ်လားဆယ်ကလေးတော့လောက်ရလားဩဘာတွေပူရလဲစားစရာမရှိတော့လဲနေစရာမပြည့်စုံတော့လဲ ဘောဇာမပြေဆုံးတော့လဲသူများကြွားသလိုကြွားစရာမရှိတော့လဲထီပေါက်တော့လဲဒီနေ့ဓကမတယောက်တော်တော်မကြင်မနဲ့ရေးတာပုံရတယ်အဲ9000စုပေါက်တာတောင်1500အခွန်ဖြတ်တယ်ဆိုတော့နော်1000စုပေါက်တဲ့လူတွေဘယ်လောက်များများမနဲ့မသိဘူးသူရေးတာဒါလဲအဲ့တော့ပြိတ္တိုက်သူစာထဲမှာဖတ်လိုက်တာနဲ့မကြင်နဲ့တန်လေးမပါဘူးလား အေးဘောတော့ကြီးဘောပြိတ္တိုက်ထီပေါက်တော့9000စုပေါက်တာတော့မှ9000အပြည့်နဲ့မပြောင်းနိုင်ဘူးတထောင်900အခွန်အပြတ်တာလေဆိုနည်းနည်းတော့ဖိနေဖြစ်မှာပေါ့ဆိုတော့ကအပူကဘယ်နေရာသွားတော့လွတ်လားအိမ်မှာဘူးလုံးလုံးဘုန်းကြီးကြောင်းသွားတော့လွတ်လားအိမ်မှာသွားပြီးဘုန်းကြီးကြောင်းရောက်တော့လေဘုန်းကြီးကြောင်းလေအပူလွတ်တယ်မတင်နဲ့ဟုတ်လားခင်ဗျားတို့ကလည်း ယောက်ကတော့ရေဆယ်တန်းပြီးရင်တို့လည်းစာမေးပွဲဆိုရင်ခေါင်းလေးချစ်တော့ငုံငုံတို့လည်းမဲတင်းနေရတာပဲအဲ့တော့ပြောချင်တာကပြိတ္တာရေဘယ်တော့သွားအပူလွတ်တဲ့နေရာရှိလားရှိပါဗျာအပူကြီးအပူငယ်အမှုကြီးအမှုငယ်ပြိတ္တာရေမြန်မာနိုင်ငံမှာအပူတော်တည်တာဒီအမှုကြီးအမှုငယ်ဖြစ်ပြီဆိုကြောက်စရာမကောင်းဘူးလားဟုတ်ပါဘူးဟိုးပြောအောင်မယ်သူများမို့ကိုတွေးတယ်ဟုတ်လားဟိုးသတင်းကျနိုဗ ဇောင်းမောင်းလာပြီနေကိုရွှေပေါ်မှာဟောပြီးတော့ဘုံရောင်နောက်တနေ့ဟောမှာညာဘင်းကူးမယ်ဆိုတော့ဟာရှင်မလုံးနဲ့ဖျားတဲ့ဒီလိုညတော့တောင်းချနေတဲ့ဇောင်းမောင်းလာပြီနေမလို့အာရေဟိုသားပဲမသွားတော့ဘူးအဲ့ဒါမနက်ခင်းမိုးလင်းအာယုံဆုံးစားပြီးအေးရအေးကြောင်ရှင်းနိုင်ကြောင်မှထွက်တာအရာတော်နားနဲ့ရောက်ရောပြိတ္တိုင်ကိုယ့်အကိုဆိုင်ငယ်လေးကားကိုမှန်မှန်လေးဖြည်းဖြည်းလေးလှိမ့်ပြီးတော့မောင်းတော့တရ
pemono slowly pilih pilih lima mali mau mana. Hobiya beri dah ini lama dia babi siapa lagi ada sengiani. Jadi awak slow mau ni tu dah itu pun dah. Ha? Tadi dah bawa beri dah pemono ni kamu mah ini mah yang awak pemandu kalah lo pemjau ni lo kamu cecah macam lo. Sena sen luaran tu je malu mah. Dah itu dekat dah le dah yo. Dua tu dah bi kafe mi dah bi dua tu ini mah lama mah sengi awak dua beli le ni. Atau apa? Doa bebo, tapi doa jitu ni, bapa bau dah biar dalam masjid. Tuh di dalam di kong auto sahna ni, cara dalam biar dah bo, cara dalam bo. Tapi bapa mahu sega makan orang kau si nama mami, kau doa bi. Eh, ane, ane sedang gaya lu ni. Hei kau ni lu, mana ni mah? Laji bau malu di kong belum sih doa lembut itu. Ngarau dah dah bodoh, ngarau dah dah kau. Beri dia kami makan orang kau sehingga dah kau. Eh, sedang gaya kau ni, hei kau ni.
ဟိုသူအဖြစ်ကျင်တော့ပြိတ္တရေသူ့ဘေးမှာအိန္ဒိယထွက်လာတာအရက်ပလင်းနည်းနည်းပဲကျန်တော့တယ်အဲ့ဒါလေးဒီကောင်မအမုံစရာဘာမျိုးကောင်အရက်မူးနေတာနဲ့ဟိုမွန်းထောင်းနေတာပဲအေးညာတောက်ထားတဲ့ကောင်လွတ်ရော်ဆိုထွက်လာတာနေကြတော့အတိုက်ခံအဲ့ဒါပြိတ္တရေပြီးပြီပေါ့အဲ့ဒါနဲ့လေသူတို့တက်ကအရာကြီးကမင်းတို့နဲ့ဘာဆိုင်လို့လဲအခုဝင်နေဖုန်းပေးရတယ်ရှိမှရေစကန်ရှိရပြရတယ်ရေကိုစစ်
tu kau doa biro, siu silai bahado juga siaro pihon ino, tu teku pihon, pomo me ku bayam ame. Kang kau doa biro, siu ya doa siu doa, mama pihon pule. Kau siaro mama pihon pule, kau muni dah, ing todi dah bom ya. Asyara kali namanya apa? Engkau namanya apa? Ia menjadi bau tu sahingele, bapa lom menyara uteh itu. Engkau tu kisah mebar, asal dulu menyara itu bi. Ha, bapa lom dulu. Engkau madai mau bau tu ane tu lah, tu ane tu kau yang bida. Asyara madai ni lebih dua muka punya apa? Apa jadi nama itu? Ada apa itu? Juga itu dapunya bina bio keliru lembat tu. Asyara tu ada dina mau bau bi. Asyara kau di kau di tu dina tu, di kau kau sahingele, wadau punya, di bi tu di kau no, yesa bi bi. Era ni berita itu aku pun ada. Bibi boh, ini meja mingguan, nale malay itu ngaruh doa doa meso. Kari bari, double yai banyak bi. Hobiya hotel luar jauh la ni. Oh, kabiari itu dia dulu bawa om piara dia tu dia di kahane di kabiari itu meja asidu doa bi. Berita itu kau madai mana doa tu dainara om aku meja berita itu jauh dia makan. Erom zaman yang amat dorom zaman amu pelah bi, so yang hobi ini di bawah ini, wain log bi dah miala, lesau nama miala. Amali ada mah beri day, nengai ini asim mah bi de amu muzo yang tobi, perlu mah makado. Tanya, luniya mesui gang hong mah hosora, ko dekai cemai lumui siwai ya dukung nene pulare acimyo, tama mui amu ji amu ye cune acimyo so yang pi mah bau dah. Eri mah, tahayor ya, biasa biasa. Monadari, mimi adua amuji amunge adua adua ego dekhe cunglare acemyo maapye, dekhe ego gune adu tadu nyimya abu aimya daswane pounden dire meiswe denge jendi dekhe aswe kemo meiswe gompya babi. Tahayor ata zadada. Jadi kau berkuat ya, acuh dia kau lola biro, amian dan sodu kau berpautin ni de, tengenye mesuika. Jadi suike mungau me, ni kau mau nama lo bala, suimyo lo bala, suimyo ho ho mo, ni kau mau nama ho ho mo beri day. Jadi amuji munge cungla biro soye, kau ye kau acuh dia kau lola biro, pautin sasan ni de, tengenye mesuika ha. Jadi kau dua mesuika me. Ia menjiwulah. Amalan berita ini, terjodoh, mesui kaum sudah. Dengan emak mana, dzaine asyam biasa lah. Suami macam ni, amu pun ni ada ni menjiwulah. Amiaji, amiaji. Jodoh jua, nama we, jodoh ngengia, khole, siarole, khole. Pemuan ini, ini uzen biasa lah, khole. Kamu jadu biasa, amu iya, jale jale ni, menewule kau ni. Mana ni, jaya mira, lawai dah berita ini. Jare amu boleh ni awe, chanda doada. Tuh milih dana gang, aikhega dadain lau dana berita ini, amuga dadain way lau koma. Bila biar nak kumnya ayu, dodi dawa, biar kuat cahsi nya ayu. Jauhnya naga, amuji amunge cungna de acima, ye majiula. Ye jide berita ini, aik amuji amunge cungna de acinya ini. Berdua mesui gom, berdua mesui sesra, pora be. Eni biar dana dia, luri acinya ni mau berita ini, agu. Poyi loka barang, terjodoh. Poyi lego terjodoh lembe dekai. Pihupu senen teradian le, bounten cinyo ni le duri. Mnyai babe. Terjodoh ayam abri deh. Swan sana cuci yosule duri. Terjodoh palane ka. Terjodoh balo le. Di siarone dia soya di luri deh ne. Sempi ni deh soya. Ay siaro bika. Ay siaro mulai dah. Ay siaro makau sama dah le. Dah mulai dah me. Ti lah masih le. Yah na lupa mulai dah me. Oh, beri deh. Ay siarone. Soya terjalu jadi ni, semua biru saja. Mereka ini ada orang bukan teruk, ya saya masih yang biam biam ni dah. Rasulullah duri dorang biam biam kan. Luda lobe kugo pau ni biru. Kau ye kongjo go, dengan midazu san san kau ne mesui kau sura loga ma siro siri. Share dah jang alam beri kugo dengan lebe tu adua mesui kau pih bo luda lo.
ကိုကိုယ်တိုင်ကမိတ်ဆွေကောင်းစိတ်မရှိဘူးငရရတော့အတူတူငခုရတော့ခွဲခြားခွဲခြားဆိုရင်တော့ကိုယ်လည်းခွဲခြားမှာပေါ့ငရနဲ့ခုဘုရားစည်းကြည့်တယ်ငခုဟာစည်းကြည့်တယ်ဟမ်ငငယ်ချင်းတောင်ငါတို့တို့သွားဖမ်းတာဟာငရရတော့အာငရကြီးရောက်ပြီကွာအမေမင်းနဲ့ငါနဲ့အတူလာတာတော့အတူတူခွဲယူမှာအေးအတူတူဘီလည်းပြီးရောပြိတ္တာရေသူကငခုရငခုနဲ့ရောဟာငခုကြီးကွာ အမေမင်းကလည်းအတူလာတာတော့အတူတူခွဲယူမှာအေးအတူတူဘီလည်းပြီးရောပြိတ္တာရေသူကငခုရငခုနဲ့ရောဟာငခုကြီးကွာအမေမင်းလည်းမင်းငယ်မင်းကြီးကွာငါလည်းငါငါငါခုငါရောအဲ့တော့ငရရတော့အတူတူငခုရတော့ခွဲခြားခွဲခြားဆိုရင်ကိုကိုယ်တိုင်ကငခုရတဲ့မျက်နာနဲ့ဆိုရင်တော့သူကလည်းပြိတ္တာရေကိုငခုရတဲ့မျက်နာပြန်ဖြစ်မှာပေါ့အဲ့တော့ကိုကိုယ်သူသူပြိတ္တာရေကိုပေါင်းသိနေတဲ့တကယ်ချင်းနေမရှိဘူးလားရှိတာပေါ့တယောက်
င်မိတ်ဆွေကောင်းဒီကိုယ်အတွက်ရောရှားမလားသူ့အတွက်ရောအေးဒါကြောင့်မြင်မြန်နားလည်အောင်ပြောရင်ငရရတော့အတူတူငခုရတော့ခွဲကြခွဲရမလို့နဲ့ငခုရလည်းအတူတူလုပ်ပါဟုတ်ပြီလားဒါဆိုရင်မိတ်ဆွေဘယ်နှယောက်ပြီးပြီလဲဟောဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားဒီဘဝမှာလေတပည့်တော်တို့အတွက်မိတ်ဆွေကောင်းဆိုတာလိုအပ်တယ်လို့ပါပဲတပည့်တော်တို့ရဲ့နိဗ္ဗာန်မရမခြင်းဖြတ်သန်းရမယ်တမလွန်လောကနောင်ဘဝပေါင်းများစွာမှာလည်းပဲမိတ်ဆွေကောင်းဆိုတာလိုအပ်ပါတယ်ဘုရားအေးလိုအပ်တာဘောကွာဒါဆိုရင်ဘုရားတပည့်တော်တို့ရဲ့တမလွန်လောကအတွက်မိတ်ဆွေကောင်းဆိုတာဘယ်လိုအရာလဲဆိုတာလည်းမင်ကြပါအောင်ဒါလည်းအရင်မကြည့်ဘူးလားတို့ဘုရားဘာသာဝင်အလုံးသည်ပြိတ္တိုင်နိဗ္ဗာန်မရမချင်းနောင်ဘဝရှိတယ်လို့ယုံလားမယုံလားနောင်ဘဝရှိတယ်လို့ယုံတယ်လို့ပဲနောင်ဘဝမှာလည်းလူနဲ့စံချမ်းလူနဲ့မြန်မာချမ်းသာရှိတယ်လို့အပင်၄ပါးဆိုတာရောမရှိဘူးလားဒါဆိုရင်ပြိတ္တိုင်အပင်၄ပါးကိုသွားကျင်တဲ့လူပါလားလူချမ်းသာမလို့ကျင်တဲ့လူနှစ်ချမ်းသာဒါဆိုရင်လူနဲ့နဲ့ဘာဖြစ်ချင်ဒီဘက်ကပြောဒီဘက်ကဓမ္မကြီးပြောလူနဲ့နဲ့နဲ့ဘာဖြစ်ချင်တခုတော့စဉ်းစားနော်လူပြေမှာကအင်းကြီးတွေအယောင်မျိုးစုံချွန်ရင်စပင်းတွေဖြောင်းရင်ကောက်အောင်ကောက်ရင်ဖြောင်းအောင်အာမြခုံးဝေးတွေပါရင်ထူအောင်ထူရင်ပါအောင်အကုန်လျှောက်လို့ရတယ်တဲ့နတ်ပြေမှာအဲ့ဒါတွေမလို့အဲ့နဗျအဲ့ဒါကနတ်သမီးဖြစ်ပြီဆိုတော့အော်တိုပဲပြိတ္တိုင်ဟိုပြောမနေတဲ့ပြိတ္တိုင်လူမဲ့နတ်သားလည်းအစင်နဲ့ရှာစရာမလိုဘူးရှောက်ပြစရာမလိုဘူးခင်ဗျာဆိုရင်လူဖြစ်ကျင်တာနတ်ဖြစ်ကျင်တာလူပဲဖြစ်ကျင်တယ်အဲတော်တော်တတိကောင်းတာပဲနေပါလူဖြစ်တော့ဘယ်နိုင်ငံမှာဖြစ်ကျင်တာလဲမြန်မာနိုင်ငံမှာလူဖြစ်ကျင်တယ်ဘန္ဒူလာသွေးတဲ့သားတယ်မြန်မာနိုင်ငံခမားတို့လူဖြစ်ချင်းသေးတယ်ဟာခမားတို့ဗျာတကယ်ကိုမျိုးချစ်စိတ်အပြည့်ပဲဟုတ်လားအေးသာဓုပါမြန်မာနိုင်ငံမှာလူဖြစ်ချင်းသေးတယ်နေပါဦးဘယ်လိုခင်မျိုးမှဖြစ်ချင်တာလဲကြောအဲ့ဒါမဖြစ်စမ်းမဟုတ်ဘယ်လိုခင်မျိုးမှဖြစ်ချင်တာလဲဟမ်ပါဇာလာခေကိုပြန်ဖြစ်ကျင်တာလားနဝတာခေကိုဖြစ်ကျင်တာလားနာအပခေကိုဖြစ်ကျင်တာလားဟိုးပြိတ္တိုင်ဒီခေကိုဖြစ်ကျင်တာလားဘယ်ခေကိုဖြစ်ကျင်တာတော့အမှန်တိုင်းဖြစ်ရင်ဘယ်ခေမှကျုပ်မပြောဘူးနော်ခင်ဗျားတို့ပြောတာခင်ဗျားတို့ပြောတာနော်အဲ့ခွေကြီးကထုတ်မှာနော်ဟောပြိတ္တိုင်ကြည်လူဖြစ်ကျင်တာပေါ့လူဖြစ်ရင်ပြိတ္တရဲ့သာသနာနဲ့ကြွရင်ကုသိုလ်တွေပြုတ်ခွင့်ရရင်တဘောရဲတောင်ပါရမီကောင်းရင်နိဗ္ဗာန်မရနိုင်ဘူးလားရနိုင်တယ်သို့တော်လည်းပဲပြိတ္တရဲ့ပါရမီဘလောက်ကောင်းကောင်းတော့ပါရမီပြန်ဖော်လို့မရတဲ့နေရာလူဖြစ်ရင်အဆင်ပြေပါမလားမပြေပါဘူးပါရမီကဖော်ခြင်းနဲ့ဖော်လို့ရလားမပြေပါဘူးပါရမီတော့မသိဘူးသာသနာတော့ဖော်ခြင်းနဲ့ဖော်လို့မရတော့ဒီဝတ်တာပြင်ဟာအဲ့တော့ပြိတ္တိုင်ပြောကျင်တာအဲ့ဒါပဲတမလွန်လောကနောင်ဘဝအတွက်လေတို့မိတ်ဆွေကောင်းဆိုတာမလို့ဘူးလားမှန်ပါပါဘုရားသိအရေးကြီးပါလေဒီဘဝမှာပြိတ္တိုင်ချမ်းသာဆင်းရဲကိုကိုယ်ကိုယ်တိုင်ခံစားရပြီဆိုရင်
ลูกบัวมาสาวนี่จำมาเยี่ยมยายอาศัยมาเบียร์ลูกสิ่งเสี้ยกูเสี้ยได้ได้แต่อเบสุรัสเสี้ยกูมันสาจีอาศัยบ่มีอาสวะมันไหนเช่นเราไม่มีเอาละไงมันมีอะไรตาท่าเลยปิดตามันมีอะไรตาท่าเลยอดุรเกตตาท่าเลยตรีสันตะกาวไม่จีโกเอ็มากูมวยตาเลยตรีสันตะกาวไม่จีปริตัยกูมวยตาตรีสันกามากูเชี่ยกางงลิสายเอาไหมโอ้แล้วมีมาคุยดีคุยด้วยนี่ไม่ใช่หรอ เพราะใดตรีสันตะกองเย่บอกว่าไปจีกูสาวนี่จะมาดูมวยอาศัยมาเป็นลูกศิษย์ตัวกันอย่างนี้โอ้ทุกทุกอย่างจีสามาโอ้โนดูไรด่านี่ลูกเนี่ยอายตรีสันอเป๋บงนายเย่บอกว่าดีมาลูกกว่าชาเนี่ยเจ้าเสียมังกรละเอ้ได้จากดูดีอันนั้นเป็นตาตาตาขยี้มาเลยไม่ถูกอัดด้วยตะเกะอพองกองไม่สวยกองสุดาที่บอกว่าเนี่ยนั่งเชียงจีตะขาเนี่ยลูกอันเดียสุดาปอบานี่มาบ่าวละ รู้ว่าจีมาลูดาเดียวพี่เนี่ยเรื่องสาวนี่จะมาเอเสมาบีเรื่องต้องการีบลาบเป็นเป็นมันบาซีกูพี่น่ามาพิจารณาเรื่องคุยเรื่องงอเรื่องงอนัวเรื่องงอเย่พี่กูจีไล่เมย์โซย์ไอ้ดีสันอเป๋บงนายเสียงก็พลอยจีมาเรื่องสุดาพี่ว่าไม่ยาวละเอริมาไม่ชอบพี่ไม่ได้บีบอกเลยว่าบูดาที่ลอยเนี่ยมีเจ้าล้านอย่างอุนัตตา อุณหภูมิเอาอาเจียนขากาวขณะขณะแต่ยังกระดานี้มีกุรังกายกังวสิกันมโนกันเพียงอยู่อันโตยานีปัญญานี้อาเจียนกุดโอกาโมโยสงตีตันติเทศมาตุยสิจับบาบิโกอีมโนดาเรหอริลูกว่ายากัยมากุรังกายกังวสิกันมโนกันเนี่ยอยู่เกเร ฐานะดีลาธรรมดาวิปัสสนาเตียนนายเรกุโดเตียลุยเรกุโดซาเรกุโดมโยสงสุราชิบาลีไม่ใช่หรอแต่บางอย่างลูกวายเอาใครมีมีก็ได้ยุ่งเกเรทุกุโดกามุโดดีหอดัมบารายกันตัมลอนโลกะโคนอบวานายเมตตาอสุยเขมโมไม่สวยงามดีหอดีมุขชาบาดเวียบาบีมาวันนั้นได้ ที่บอกว่าอีเนี่ยมาเลยไม่สวยงามเพียงแต่โลตันตระขยี้มาเลยไม่สวยงามนับพันล้านเลยไม่สวยงามสุราเดชะมหบาบุเมนูโกรัยกายกังวสิงห์มโนกันเนี่ยโกรัยพิวไลเดทานาตีลาธรรมดาวิปัสสนากุดอรีที่กันนี่ลุลุรันเลยเดธรรมดานากุดอรีเตียนาเรกุดอรีวิยาวิสัสสัยเดกุดอรีเอริกุดอาลงาโร โหตันตระขยี้ที่ดีบังว่าก็สาดเต้นไล่เต้เมนูอัดวะตะเกะเข็มบ่งไม่สวยเข้ามาเบ้ไปได้เอริไม่สวยอ่ะยิ้มจิ้วนะโอ้เรายิ้มจิ้วนะที่บอกว่าสาวนี่เสมาบีดากันยิ่งโกมอนมาดีไม่สวยตั้งเงี้ยนี่กูยิ่งต้องโนยาดีเลยตันตระขยี้มาไปได้งาดูอัดดูดูนี่บีอัดดูดูตียาเอาเฮ้พอยิ่งโนยา เฮ้เนี่ยหัวใจเนี่ยกูดูเรียมยาเย่งานเลยบีบเอาเฮ้ต้องรู้ยาที่บอกว่าเสมาบีมุเสียมุกับไรได้ไม่สวยตั้งเงี้ยเช่นเงี้ยไม่ได้เนี่ยกูยิ่งต้องขันโลปียันในบีเมตันตระขยี้มาจ้าดอกกูพิวเนี่ยเอริดานาตีลาธรรมดาวิปัสสนาสาเรกุดดูกามยาดีนาลีกูกูพิยันบีดอกสังเสริมมาพิเดดว่าจะมาลองบอกว่าไม่สวยอัลลากันเลยยิ่งไม่จิ้วละ ยี่จีเร่เนี่ยได้ยาวตมีมาดานอ๋อดีเด่ตมีพิวไลเด่มวยนี่กุดดูดีที่บอกว่ามาเลยเว้ยแต่แกไม่สวยงามเจเด่อเมียเนี่ยพิงโอจีซูใส่ยาเลยยาวเลยตลอดที่บอกว่ามาดอกอเมียจีซูดีอเมียจีซูดีพอรู้มาโกมุบตัวดอกที่บอกว่ากันทว่าตัวตันตระขยี้ยาวบีสวยงามกูเย่กางจูดียามยาชันตาดียามยาอัดดอกอเมียเนี่ยพิงกันไล่สองเสาปีโลยาดีละ มีอาบุขอรีตมีโลเวทีดูอาโลเลเวโอ้บวชดังว่าอเมเนอภิกรณ์งาโกตะเกะเชเชไม่ได้ดีอะไรเนี่ยไม่สวยงามปีตัวสองเสาปีเมตันตระขยี้งอตัววิที่บวชกันนี่ถั่วหัวบวชก็สัสสปีโซราเนอเมเนอภิเยสองเสาดียาโอมาละเอริยาเราไปดูว่าสองเสาไหมที่บวชกูโกโกเรนจูดวาร์เรมอมยาเดธานาตีลาธรรมดาวิปัสสนาดีกุโตมยาดี ก็ยังตั้งแต่ขยี้อดวะตะเกะก็ไม่สวยงามสิบบาเบ้โอ้ละโมละโอ้บีถ้าส่วนดีนี่อะไรมาเนเน่ดีเชียบโยบาเบ้แต่มี
နော်နော်ကနေပြီးတော့ဘုံဘုံရောက်တယ်ဘုံဘုံရဲ့တမီးမွေးနေမှာတမီးအဲ့တရားလူလူကျင်တာရတယ်တမီးတို့ဘုံဘုံရတရရှာပေးမယ်ဆိုအမှားတော့ဘုံဘုံကတော့ဒီရက်ကိုအစင်ပြေပြီးမှတ်ပြီးပေးလိုက်တာဆယ်တန်းပြေတာနဲ့ကိုကလည်းမသိလိုက်ဘူးနောက်တော့ကလည်းပြင်စရာမရှိတော့ဘူးအဲ့တော့ပြောချင်တာပြိတ္တေဘုံဘုံကပြောတယ်တမီးတို့ဒီစိန်လေးတမီးကိန်းတာကိုပဲဘုံဘုံကသာဓုခေါ်ပါတယ်အဲ့တော့ဒီနေ့မှာ
ဆက်တနာကြီးပဲနေလေရညဆက်တနာကြီးပဲအမလီသမီးရဲ့ဆိုရှင်နေဟုတ်လားအဲ့တော့ပြောကျင်တာကအဲ့ဒါပဲဒီကနေ့ကိုမွေးလိုက်တဲ့အမေရဲ့သွေးဒုံကြီးအဖေရဲ့သွေးဒုံကြီးငါဒီငါဒီဒီကနေ့ငါရဲ့တန်တရာခကြီးအတွက်လဲမိတ်ဆွေကောင်းကိုရှာနေတယ်လို့ဟောဒီဘဝရဲ့မှာတန်တရာခကြီးမိတ်ဆွေကောင်းကိုရှာခွင့်ရဖို့ရန်အတွက်မွေးပေးလိုက်တဲ့အမေလဲလောကကြီးမှာတရှိထင်ရှားရှိသေးတယ် ကျွေးပွေးစောက်ရှောက်ပေးခဲ့တဲ့အဖေလဲလောကကြီးမှာတရှိထင်ရှားရှိသေးတယ်ဘလို့ပြောစရာကောင်းတယ်ဒီကလေးနိုနေမှာသမီးကအနှစ်သာရရှိတဲ့တကယ်မွေးနေ့ပိုင်ရှင်ဖြစ်ဖို့ရန်အတွက်တကယ်မိတ်ဆွေကောင်းတွေပေါ်မှာဘလို့လောက်ရအောင်မလဲဒါနာကုသိုလ်တွေပါပါပြီတိလကုသိုလ်တွေလည်းပါပါပြီသမထဘာဝနာကုသိုလ်တွေကတော့ပါမှာပါသမီးသာတိပါမီဒီနေ့ဘာတွေရွတ်ပြီးပြီလဲ ပထမနေ့မေတ္တာသုတ်တွေရွတ်ပြီးပြီတော်လိုက်တာဒါဆိုအမှန်တိုင်းပြောကြည့်သမီးဝိပဿနာရောမှတ်ပြီးပြီလားမမှတ်ရသေးဘူးမှတ်ဖို့အစီအစဉ်ရောရှိလားအဲ့ဒါပဲလောကကြီးမှာပရိသတ်ကြီးအစစ်မွေးနေ့လောက်ကတော့လူတော်တော်များများရကြတယ်ဗုဒ္ဓဘာသာဝင်တွေတချို့ထေရဝါဒဗုဒ္ဓဘာသာဝင်မိသားစုတော်တော်များများသည် ဝိနည်းရောင်ရင်ဖျားနေပတ်သက်တဲ့ဆွမ်းဒါနသင်္ကန်ဒါနပန်းရေချမ်းဒါနကုသိုလ်ရှိတယ်တရားအလှူဒါနတွေရှိတယ်သံဃဒါနသံဃာတွေဆွမ်းနှောင်းတာဆွမ်းကတ်တာရှိတယ်ဟောဒါနကုသိုလ်တွေစုံသွားသလိုတခါသီလကုသိုလ်တွေလည်းပါတယ်အဲ့ဒီမှာတော်တော်များများပရိယုတ်တာပဋ္ဌာယုတ်တာဂုဏ်တော်ပွားတာအထိပါပါတယ်တော်တော်များများကကြံနေတာကဝိပဿနာကုသိုလ်ဆိုရင်ကြံနေလားမကြံနေလားအေးအဲ့ဒါလေးပြောခြင်းတော့ပါ တမလွန်ဘဝမှာလေကိုယ့်ရဲ့ဟောရင်ဝိပဿနာကုသိုလ်ဒီတကယ်အမျက်ဆုံးအကောင်းဆုံးမိတ်ဆွေကောင်းပြတ်တယ်လို့ဒီဘဝကြီးထဲမှာလေမိမိရတာတဲ့ခန္ဓာ၅ပါးယုံနာတရားကိုကာယဝေဒနာစိတ်ဓာတ်မှာမဟာတတိပဋ္ဌံတရား၄ပါးနဲ့များရှုမှတ်ပွားများပြီးတော့မွေးနေ့အထိမ်းမှန်နေပူဇော်လိုက်မယ်ဆိုရင်ဒီကနေ့လိုနေမြတ်သမီးကလေဟိုအမေငါ့ကိုဒီနေ့မွေးတဲ့နေ့ ငါရဲ့အသွေးသားတို့ခန္ဓာကိုယ်ကြီးကငါ့ကိုငါဘလောက်ဘာလို့ပြောပြောဘလို့သမုသမုငါဒီအမိအသွေးနဲ့အဖေအသွေးပေါင်းဆက်ထားတဲ့အမိတို့အဖေတို့ရဲ့အသွေးတုံးကြီးပဲဒီတော့ဂျေဇုရှင်အမိနဲ့အဖေကိုငါကဌာနနဲ့သီလနဲ့တမထဝိပဿနာနဲ့သူတို့ပေးတဲ့ဒီခန္ဓာကိုယ်ကြီးနဲ့မွေးနေ့ကုသိုလ်တွေပြုပြီးဂျေဇုပေးဆက်တယ်လို့ပဲငါရုံတရားနာတရားမှာတတိလေးကပ်ပြီးတော့ တချက်ချင်းတချက်ချင်းဝင်လေထွက်လေနေဖောင်းနာပင်နာလေရှုမှတ်ပြီးတော့နေလိုက်မယ်ဆိုရင်အမတ်တမတ်တော့ငါဝိပဿနာမှတ်နေတယ်လို့ခံစားရပြီမယ်တကယ်တမ်းကတော့အမေကကိုလာကျော်ဆယ်လအထိလွယ်ပြီးခဲ့ပြီးမွေးလာတဲ့ဒီကန္နာကိုအဖွေကနိဒာရဲ့ဥဝဲဆိုတဲ့အချိန်လေးကနေသမီးလေးအတွက်စောင့်ရှောက်ကြွေးမွေးပညာသင်ပေးခဲ့တဲ့ဂျေဇုတရားတွေကို အောင်မလီဝိပဿနာအမှတ်၄နဲ့မြန်ပေးဆက်လို့ဂျေဇုဆက်လိုက်မယ်ဆိုရင်စိတ်ထဲမှာတတိကတ်တစ်ချက်မှတ်လို့လောဘဒေါသမောဟမာနကိလေသာတစ်ချက်ငြိမ်းတိုင်းကိုယ့်ရဲ့ငြိမ်သွားတဲ့ကိလေသာတွေအမိတို့အဖေတို့ရဲ့အသွေးတုံးကြီးကိုတကယ်အမိတို့အဖေတို့အတွက်အမြင့်ဆုံးဝိပဿနာနဲ့ဂျေဇုဆက်ရမရဘူးလားအဲ့ဒါအရေးကြီးဆုံးပါပဲ ပရိသတ်ရေမွေးနေ့ကကိုမွေးနေ့လို့သတ်မှတ်ပေးမယ်ကိုကိုအဲ့ဒီနေ့မွေးခဲ့ရတဲ့အမေဘလောက်အတိအသက်တွေပါရင်းခဲ့ရတယ်ဆိုတာသာသမီတိုင်းတတိထားဖို့မလိုဘူးလားဟုတ်ပါဘူးဒါကြောင့်အစဉ်မွေးနေ့လောက်နဲ့ယံမနေ့ကြပါနဲ့အနှစ်မွေးနေ့ဖြစ်အောင်မိမိရဲ့မွေးနေ့မှာဒါနာကုသိုလ်လဲပါပါစေသီလကုသိုလ်လဲပါပါစေတမတာကုသိုလ်လဲပါပါစေဝိပဿနာကုသိုလ်ကတော့ရောက်အောင်ကိုသွားဖို့လိုပါတယ်မလ
ဒီကာထာမှာနတ်သားယလောကဒလောကမှာသွေးနေမှာအမေမွေးပြီးလို့လူဘဝရလာတဲ့ဟောဒီခန္ဓာကိုယ်ကြီးအပြည့်ကျွေးမွေးစောင့်ကြလို့ခန္ဓာကိုယ်မှာလူစဉ်မှီပြီးတော့လူလုံးလူပန်တစ်ခုဖြစ်လာတဲ့ငါသွေးသားတွေနဲ့
ငါသည်ယထာရယုတ်တရားနန္တရားကိုအမြင့်ဆုံးဝိပဿနာဉာဏ်မှတ်ပြီးတော့ပူဇော်လိုက်ရင်အမေတို့အဖေတို့အတွက်လည်းအမြင့်ဆုံးအကောင်းဆုံးဝိပဿနာတရားနဲ့တကယ်မေဆွေကောင်းအမေနဲ့အဖေကိုကျေးဇူးဆရာလေးငါရဲ့တန်တရာခရင်မှာပါလာမယ်ငါကိုယ်တိုင်ပြုတ်လိုက်တဲ့ဒီဝိပဿနာကုသိုလ်ဟာလေးပဲဟိုးငါရဲ့တန်တရာတရားလုံးမှာ ဘဝတွေတိုးတက်တက်တို့နိဗ္ဗာန်ချမ်းသာနိဇေဘုရန်အတွက်တကယ်အကောင်းဆုံးအမြင့်ဆုံးဖြစ်တဲ့မိတ်ဆွေကောင်းမေတို့ဒါနေ့အာယုံပြုတ်ပြီးရင်သမီးတိဘာကြံသေးလဲဆိုရင်ဝိပဿနာပါမှတ်ပြီးတော့အမေတို့အဖေတို့ရဲ့အသွေးသားဒုံကြီးကိုလက်တွေ့ဓမ္မနဲ့ကိုယ်တိုင်မှတ်ကျေးဇူးဆက်သူဖြစ်အောင်လုပ်ပါသဘောပါပြီလားရှင်းရလား ကဲဒါဆိုရင်အားလုံးကြံတဲ့လူတွေလည်းတစ်ချက်ပြင်အကုန်လုံးမထီဘူးလားတကယ်မိဘရဲ့ပုံမှာဂျေဇုကောင်းကိုတကယ်သိတဲ့သာကောင်းသမီးယရနာမှန်ရင်မိမိရဲ့မွေးနေ့တိုင်းမွေးနေ့တိုင်းမှာပရိသတ်ရဲ့အနှစ်သာရတကယ်ရှိတဲ့မွေးနေ့ဖြစ်အောင်ကာယကံဝစီကံမနောကံနဲ့ကိုယ်တိုင်ဝင်ဖရာတရားသံဃာယရနာမြတ်သုံးပါးနဲ့ဆက်တဲ့ကုသိုလ်တွေကိုလည်းပြုရမှာဖြစ်သလို ဒါနာလို့ခေါ်တဲ့ဒီကနေ့လို့အမြဲဆုံးဓမ္မဒါနာလေပါဖို့လိုသလိုသွားသင်္ကန်းကြောင်းစီပြည့်စုံလေးပါဒါနာနဲ့လေပြုဖို့လိုပါတယ်။သီလကိုလည်းဖြူရပါမယ်။တမထာလည်းပွားရပါမယ်။အမြဲဆုံးအမြဲဆုံးဝိပဿနာလည်းပါရပါမယ်တဲ့။အဲ့ဒီလိုသာကုသိုလ်တွေစုံအောင်ပြုခဲ့ပြီးပြီဆိုရင်တော့ဘုဒ္ဓဘုနာအချင်းချင်းအခါကဝါခဏခဏပရိသတ်အချင်းချင်းအခါကခဏခဏ တခြင်းတခါလခဏခဏဘုနာဘုနာအချင်းချင်းခါကဝါခဏခဏတယံကတာနီမိမိကိုယ်တိုင်ပြုအပ်သောယာနိပုံညာနိအကျင်ဒါနသီလသမထဝိပဿနာဘာဝနာကုသိုလ်များသည်တန်တီးထင်ရှားမသွေရှိကြပါပေ၏တံပုံညာမိမိကိုယ်တိုင်ဒီဝမှာပြုလိုက်တဲ့ထိုကုသိုလ်ကောင်းမှုမျိုးစုံသည်သမ္ပရာယေကဓမ္မလွန်လောကဟောနောဘဝ၌ မေတ္တာမင်းတို့ရဲ့အဆွေခင်မောမိတ်ဆွေဖြစ်ပါပေ၏ဩဇာကရုဏာရှိသောအမိတ္တာအဖြင့်မိန်ကြတော်မူလိုက်ပါပေသတည်းကဲဒါဆိုရင်အလုံးတရားသိလို့ရပါပြီတို့တရားနာပရိသတ်ပေါင်းပြန်ဖြေကြည့်ပါခရီးသွားတဲ့အချိန်မှာမိတ်ဆွေကောင်းကဘယ်မှာရှိတယ်ခရီးသွားပေါ်ပါပဲအိမ်မှာတူနေတဲ့ပုဂ္ဂိုလ်တွေမှာမိတ်ဆွေကောင်းဆိုရင်ဘယ်သူပါလဲအမေပါပဲဒါဆိုရင်နံပါတ်3မိတ်ဆွေကဘယ်သူလဲတကယ်ကို
ဒီဘဝမှာလည်းမိတ်ဆွေကောင်းလိုအပ်တယ်လို့ပြေးတယ်တန်တရာမှာလည်းမိတ်ဆွေကောင်းကဘသူလဲလို့မေးရင်အဲ့ဒါလေးလို့ကျွန်တော်ကိုယ်တိုင်းအချင်းချင်းပြုတဲ့ကုသိုလ်မျိုးစုံဖြစ်ပါတယ်ဖေယျာပြော အေးဒါကြောင့်ဒီဘဝလည်းမိတ်ဆွေလှတန်တရာလည်းမိတ်ဆွေလှလိုအပ်တဲ့အတွက်ကြောင့်ဒီဘဝမိတ်ဆွေကိုလည်းကိုယ်တိုင်လည်းမိတ်ဆွေကောင်းဖြစ်အောင်ကြိုးစားတန်တရာအတွက်ကတော့ပြိတ္တာရေမိမိကိုယ်တိုင်ပဲမိမိရဲ့ကုသိုလ်ကိုမိတ်ဆွေကောင်းအဖြစ်နဲ့ရှာရမှာဖြစ်တဲ့အတွက်ကြောင့်ဟောဒီဒီကနေ့မွေးနေ့ရှင်ဖြစ်တဲ့သမီးမတ်ဆွေယမင်းအေးခေါ်သမီးနိုနိုနဲ့တကွာအားလုံးသောတရားနာပြိတ
ကိုယ်တိုင်ပြုတ်ပြီးယူရမယ်ဒါနသီလသမထဝိပဿနာစတဲ့အမျက်စားကုသိုလ်များကိုမိတ်ဆွေကောင်းအဖြစ်လက်တွေ့ရှာဖွေကျင့်သုံးယူနိုင်ကြ၍မိတ်ဆွေကောင်းရဲ့ကျေးဇူးကြောင့်ဒီဘဝလဲချမ်းသာတန်တရာမှာလဲချမ်းသာမွေးနေ့ပေါင်းများလဲပဲရကြောတိုင်ဆင်နွှဲနိုင်ကြပါစေကုန်သတည်း
ดีดีนาตุดาบุดีนาตุนิดาวาดามาดีดานาอวินาดานาสิดีนาตาดูตาดูดีบาดาธาตาดอดีานาลาจาบาเรมยาระการะมาบังตุรากาวโดโตเมตินตุรากาวอบังโดดี ตัวดาบดีนาดานาดีลาตมาดีเบียนยาเนสเชนโตพระโตดาบยาบยาโกบิสวนโดมุโตพยาเชนโกรมยาจีตันดีกาอัตถ์โดมาดีดีดาวดเซนขังอาหัวยาโต้ยิมาดามาดีดานาดีบวานามวานนับลุงเด็กลูอัจยาเด คนเอาบ่าวไม่สวยอัลลาห์ก็ชาดบุญญาด้วยยิ่งหอดยาเรอิเดียดีดนาดอมยาโกตัวเนียดว่าก็สวยอยู่ที่นาจ้าจ้าก็ยิ่งเฉยอวินาดนาสิดีนาลอนเดชเวลวันยาววันตาบิดีพยาจ้าก็เลยอวินาดนาสิดีนาฮอริโกรอ ตัวเดียก็ตัวหอบิดอีจันยับยัยเลยยายตาเนี่ยเอามาเลยดีกันนี่ยังอารมณ์บิดาสุริโกยันได้ตัวบีโลเดียลีนาบีเดอเชยเป็นดูโอไม่สวยเขาเลยไม่มีเดไม่กงลีโอเอมาจีนัดลูจีนัดลูลูเนี่ยมียังแกจะไม่สวยประเดี๋ยวอันนี้ลอยดอกมาพิจารณาเนี่ยแต่แกสวยลูดอกมียังยัยเนี่ยลูนาร์เอมา แต่แกก็ไปกู้เงินชิคกี้พายมีนู้ยากูไปไม่สวยกันหรอกเทนเดอร์เนี่ยด้วยเจ้าเช่นอมยาพี่อาหัวใจเลยเนี่ยที่เดียร์ลีเนี่ยไม่สวยกันไปดูโซดาแต่แกตีแต่แกชาในบ่อยยาชีตาโนมิดาปีโลหอยาบาร์เรนโซเรอาเจ้าพยายามโลเชมยาเย่พอพงศ์ยิ่งก็ตุเดียดูหอดาเวงาโกก็จะยังมามาชาบุยปีโนนานิดาเวเยโล ก็อัมมาลีดีพยามบิดอบอองตงตาเซนเจอัมมาลีดีมีมีโซยเพียงยาไลเดดียาลีโกเวจีจินันนาจีเลนเลนวามยาววันตาบิดีพยาจากงเลยดาดูดาดูดีดาดูดาดูโลกขอดอ ตัวเราก็ต้องยังเล่าด้วยก้าวยังเด็กจุดจอดังกูบาดาท่าต้องยิ่งต้องว่าน้องยังหายไปก้าวสามตัวจุยยังไล่จ่าลีกอย่างดี